ရှင်းစိတ်နောက်စိတ်ကြီးမှာရှင်းစိတ်မှာကိလေသာရှိဘူးနောက်စိတ်မှာကိလေသာရှိတယ်အဲ့တော့ရှင်းစိတ်ကဘာလဲရုပ်နဲ့နောက်စိတ်ကကိလေသာ
တိโอရီသင်ထားတာ ਨੇ တရားတော်နဲ့သဘောပေါက်တာတိโอရီမှာ ਨੇ ကိလေသာ ਨੇ ယုံ nant တွေသင်ခဲ့ပြီဆရာတော်ကဩအဲ့ဒီမှာပဲဒီယုံ nant တွေကိုတို့ကနောက်ကနေကိလေသာတွေလိုက်တိုင်းနေလို့ယုံ nant အပေါ်မှာကိလေသာတွေလိုက်တိုင်းနေလို့စိရဲ့ခန္ဓာတွေဖြစ်နေကြတယ်တို့ကတန်တရားအရှောက်အဲ့လိုနားလည်တဲ့တွေ့ဒီကိလေသာကိုဘာနဲ့ပဲပဲပါတော့သတိနဲ့ပဲဒါကြောင့်မလို့ practice လုပ်တဲ့သတိပဋ္ဌာန်ကဒီကြောင့်လည်းတော့လမ်းဆိုဒီသတိကိုနောက်စိတ်မှနေဖို့လုပ်ရတာတရားကအဲ့တော့ဝိညာဉ်ထွက်နေမှလည်းဆရာတော်ကနည်းနည်းသဘောပေါက်လာပြီဝိညာဉ်ထွက်တယ်ဆိုဝိညာဉ်ထွက်တယ်ဆိုဆရာပြောပြအောင်လားဖြစ်စေမိုင်းလေးတွေပါဒါကမ်းလို့ရအောင်ဝိညာဉ်ထွက်တယ်ဆိုအာမသိပြီးသားပဲအဲ့ဒီဝိညာဉ်ထွက်တယ်ဆိုတာစိတ်ထဲမှာလေကိလေသာဖြစ်တယ်လို့ထင်လားဝိညာဉ်ထွက်တယ်လို့သိလားကိလေသာလို့ထင်လားမထင်ပါဘူးနော်အဲ့ဒါမထင်လို့ပဲဇာလဲဘယ်လိုဖြစ်လဲအဲ့တော့ဇာဒါလေးနည်းနည်းပြောတယ်ဇာဒီလောကိုနားလဲတော့အမှန်တော့ဉာဏ်ကဒါဆန်းတယ်ဝိမင်းရှိတယ်ဒကာဘောကြီးထောင်ထားလိုက်ဒကာဘောဝိညာဉ်ရဲ့ကြောက်တာကဘယ်လိုဖြစ်သွားလဲဝိညာဉ်ထွက်တယ်ပြောလို့ရတယ်။အဲဝိညာဉ်ထွက်တယ်ပြောလို့ရတာ။ဒါကြလက်ဒီသာကံ။ဒါပေမဲ့အဲ့ဒီတကားပေါက်တစ်ဖက်ကနေတော့တက်တလေးခြံလေးခတ်လိုက်။တစ်ခုလည်းတိမ့်ပိုက်လိုက်။တိမ့်ပိုက်လိုက်တာနဲ့အဲ့ဒီဘက်ကိုလူဖြတ်သွားလိုက်တယ်လူပြောကြတယ်။ဝိညာဉ်ပြီးသွားတယ်။ဘယ်ကြထွက်တယ်။အဲ့တော့ဝိညာဉ်ထွက်တယ်ဆိုတော့တစ်ဖက်ကမလုပ်လိုက်ဘူး။တိမ့်ပိုက်တယ်။အဲ့တော့ကျွန်တော်တို့ကဝိညာဉ်ထွက်တယ်ဆိုတော့အတွင်းသဘောသိပဲလို့ဘက်ကအပြင်သဘောဖြစ်နေပြီအတွင်းအပြင်အဲ့ဒါဆရာပြောပြစာပြရရှိတယ်သူကလည်းအဲ့ဒီအရာကြောင်းနဲ့စာပြရဘယ်လိုပြောပြလဲဆိုဆရာတော်တကားပေါက်တစ်ပဲလို့လူသဘောပေါက်ပါလားဝိညာဉ်ထွက်တယ်စာပြရဘယ်လိုလဲဆိုဆရာပြောပြစာပြရအကတလို့ပြောတော့ဒီဝိညာဉ်ကြီးကိုဘယ်လိုခေါ်တာလဲအကတပါဠိစကားပြီးအကတအရင်ရှိတယ်ဝိညာဉ်ကြီးအဲ့ရလေးဘက်ကပြီးမုံမလိုက်နော်လေမုံမလိုက်နိုင်ရလေးဘက်ကပြီးမုံမလိုက်အတွင်းတည်းရလဲပါအကာသပဲဟုတ်ကာကနိုင်ရလေးဘက်ကပြီးမုံမမှုကြီးမလားပါအကာသပဲအတူတူပဲပြီးသွားတာခေါင်းထက်အမှန်တော့အကာသရင်းတူပဲတို့ကပရမတ်ကဒါပဲတို့ကဒါပေမဲ့လောကသုံးပါအဲ့ဒီဘက်ကြပါဗျအိမ်တဲဖြစ်သွားဘောကြအပြင်ဖြစ်သွားအမှန်တော့တူတူပဲအတူတူအတူတူ the same ပဲမြင်လို့ different ဖြစ်တာ different တာအတွင်းနဲ့ပြတော့ခွဲကြလားမခွဲကြဘူးလားအဲ့တော့အတွင်းလူနဲ့အတွင်းလူဖြစ်လာတယ်လေဘလို့ဘုံယုံနဲ့အတွင်းနဲ့ပြည်လို့အဲ့ဒါမှလူယုံသက်တည်တော့တယ်လောကဖြစ်စီမျိုးလူအဲ့လိုမသိဘူးဖြစ်နေတာအဲ့တော့ခွဲကြခွဲကြတယ်ဆိုတော့အကောင်းလားမကောင်းဘူးလားအဲ့ဒါပဲလေကိလေသာပဲဟုတ်လားကိုယ်တွင်ကြည့်တော့တကယ်ပဲအင်းတို့မဟုတ်ပဲအကြိုက်ဘူးဒါသူ့ဖွဲရဒါငါဖွဲရတော့ပြီးသွားပြီလောကကြီးကလည်းလိုဖြစ်နေကြတယ်အဲ့တော့ဘာလို့လဲဆိုမှန်ကန်တဲ့အမြင်တခုမရလို့အဲ့တော့ဟုတ်ပြီပတ်လည်းပတ်ရတရားလည်းပတ်တော့ဘယ်လဲဝိနည်းထွက်တယ်အဲ့ဒီမှားနေမှာမသိဘူးသလားဝိနည်းထွက်တယ်ဆိုတော့မှားမှမသိဘူးဘာမှမသိဘူးလားဝိနည်းထွက်တယ်ဆိုတော့သမထပြတာပေါ့ကွာတဲ့ပိုင်းအဲ့လိုဘလို့မှကြီးတယ်ကြီးတယ်ပတ်တယ်ဒါလည်းအဲ့တော့ဒါကြည့်ရတော့ဒီလိုလက်ခေါင်းထဲမှာအော်ဒါတည်းထိသွားတယ်ပြည်တယ်ထိတယ်ပြည်တယ်။ဘာလို့ဝိညာဉ်ထွက်ပြလဲထိတယ်ပြည်တယ်မှန်မှန်ပြီ။ဟုတ်ကဲ့ဝိညာဉ်ထွက်တယ်သမထလည်းပြောတယ်ထိတယ်ပြည်တယ်ဆိုဝိပဿနာ။မှန်တယ်ရော။သမထလည်းသမထဝိပဿနာလည်းနာမည်လေးနဲ့ဒုက္ခရောက်။သဘောတရားကတော့ခုနကဝိညာဉ်ထွက်တယ်ဆိုရဲတော့ဒီဘက်ကအယူသိမ့်ပိုက်လိုက်တယ်။ဒီဘက်ကငါကိုယ်လိုသိမ့်ပိုက်လိုက်လို့ဒီဘက်ကသူနဲ့ငါနဲ့ပေါ့အတွင်းအပြင်ဖြစ်သွားတယ်။တွင်းပြီးတော့ဒီဘက်ကိုသိမ့်ပိုက်လိုက်လို့ဒီဘက်ကကြောင့်ဝိညာဉ်ဟုတ်ကဲ့ဒီအလေးယုတ်ပဲအပြင်လည်းယုတ်ပဲတွေ့လဲယုတ်ဒီမှာစပါလေတတော်ရရပါအပြင်လည်းပထဝီပဲလေတွေ့လဲပထဝီလေအဲ့ပထဝီကအတူတူပဲဇေဒီဆရာတော်ဖေးရဲ့ရေးဒါပေမဲ့လူကအဲ့ဒါကိုသိပ္ပိလိုက်တာတော့အတ္တအတွင်းနဲ့အပြင်လို့အတူတူလိုက်တော့အနတ္တအဲ့လိုလည်းမသိဘူးအတ္တအနတ္တတတ်အဝိအတွင်းမြန်တတ်ထိတယ်ထိတယ်တတ်ဝိနည်းဖတ်ရတတ်ဟာတို့ကအဲ့လိုဖြစ်နေတာဆရာမှာအခုကျမှဒါလေးကိုတင်နေရတာဒီလိုစဉ်းစားရတယ်နိုင်ငံကြီးမနေ့ကလည်းပြောတာဒါကိုတွေ့တဲ့ဟိုရပြင်တယ်ပုံကူတကယ်ကြီးအယောင်လို့နေတယ်ဒါလည်းယောင်မပြောင်းချင်းလည်းပါမယောင်လက်နဲ့ဆန်းကြည့်ဒါလည်းပါတာပဲဟိုကလည်းပါတာမာရမအတွင်းလည်းမရှိဘူးအပြင်လည်းမရှိဘူးအယောင်ကအတွင်းလည်းမရှိဘူးအပြင်လည်းမရှိဘူးအယောင်ကအယောင်
ဒါပဲလေအဲ့လိုလည်းသိသွားတော့ဆရာတို့ကလေဘာပြောမှလဲအတ္တတုံငတ္တရောက် different တယ်ပဲဖြစ်တော့ the same အဲ့လိုလည်းခုမှဆရာအဲ့လိုသိရင်အဲ့ဒါ approach လို့ဆို different တယ် the same different အတ္တ the same ကအတ္တနင်းလားဒီလိုစတဲ့ဘောပေါ့ the same ဆိုတဲ့ကိလေသာနှိမ့်တော့မယ်အတွင်းမြင့်ဆိုတဲ့ခွဲကြပြီးကိလေသာဖြစ်တော့မယ်ဤတဲ့ဝိရဆိုတဲ့ကိလေသာဖြစ်တော့မယ်မာရပြောတယ်ဆိုတဲ့ကိလေသာဖြစ်တော့မယ်မာရပြောတာမဟုတ် hardness to where hardness နဲ့တော့ပြောတယ် hardness များတော့ရင်မာရဘလောက်ကောင်းတယ်ရှိတဲ့ hardness to where ဒီလိုဒီလိုနားလည်လာတယ် principle တစ်ခုကိုလည်းပြည့်သဘောပေါက်တယ်ဒါကဆရာကဒီအချက်လက်ကိုရှင်းတာနဲ့ဒီ principle သဘောတရားကိုနားလည်တယ်အခုဆရာအမှတ်မတင်ပါဆရာပြန်မှစကားပြောနေတယ်ဒါကောင်းပါတယ်သူကလာမလိုက်တဲ့ဆရာရဲ့ဒီမှာဒီကားရဲ့တက်လို့ရှင်းလို့ရတယ်တက်ရင်တက်တယ်ပတ်တယ်ဆင်းရင်ဆင်းတယ်ပတ်တယ်အဲ့လိုတော့မလုပ်နဲ့လို့တက်ဆင်းနေတော့အဲ့လိုတော့မလုပ်နဲ့လို့ဒါကတက်လိုက်လို့ရှင်ဒီချီတော့ပြအပေါ်တွန်းတင်ရဒီဝိတ်ကြီးကိုအပေါ်ဝိတ်ကအပေါ်ဝိတ်ဆိုတာပထဝီလိုပြောတာတွန်းတာပါဝါရောဒီကခုအဓိကကဆင်းရင်လည်းဘောကလူဖြစ်ရင်ပထဝီအပေါ်ဝိတ်ကြီးရပြီလားရှောက်ကအောက်ကပြန်တွန်းခံတော့လူခွေပါလေပြန်မခဲတယ်အဲ့ဒါအဲ့တော့ဒီနေကားတက်လို့ရှင်ဒီတွန်းတာရုပ်မှတ်ပါအပေါ်စီအခုဖိတာကိုမှတ်ပါတကယ်ရှိတယ်အဲ့တော့တွန်းတာပါဝါရောလေဝါရောလေတစ်ခက်တွန်းပြီးရင်တွန်းပြီးရင်လည်းချုပ်သွားတယ်နောက်တစ်ထည့်ဆိုတော့တွန်းနောက်တစ်ထည့်ဆိုရင်တွန်းတာပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်ဆိုရင်ခုနကကော်ဖီလေးတောက်ပါအောင်ဆိုရင်စေနာပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်အခုလေကားပေါ်တက်တာလည်းတွန်းတွန်းလိုက်ရင်တွန်းတာပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ် principle တူတူသားဒီစေနာလည်းငါငါဥစ္စာလည်းဒီလိုပဲဒီတွန်းတာဘာရောရုပ်လေဒီရုပ်ကလည်းငါဟာငါဥစ္စာလို့ဒီလိုနေရတော့အဲ့တော့ငါဟာငါဥစ္စာလို့ယူလို့ပြတာကိလေသာငြိမ်းဆိုတဲ့နိဗ္ဗာန်ပဲဒီအဲ့တော့လေကားပေါ်တက်လေနိဗ္ဗာန်ဆဲလေနိဗ္ဗာန်အဲ့တော့နိဗ္ဗာန်လို့တင်လာတက်လိုက်ဆဲလိုက်လို့ဆိုပါလားဒီလေကားပြင်လာဆရာပြောချင်တယ်ကညာပြင်မဲ့ဆရာအဲ့လိုတော့ဘာလို့ဘာလို့ကျလဲသူ့ရဲ့စိတ်ကူရိယာတင်နေတယ်ဆရာအဲ့တော့ဒံမေးတယ်ပေါ့ဒီကတက်လို့တွန်းတာတွန်းတာကိုမြစ်ပြတာပြန်ဆက်ပြန်တဲ့အဲအဲအဲ့ကြမှာသူကငါတော့တော့ပြန်လဲတေချာမတ်မှကိုဝရိယတင်တာလीအဲအဲ့လိုစိတ်မျိုးလိုချင်တယ်ဆရာအဲ့လိုငါဝရိယနဲ့ဖတ်မဲ့တကယ်သူကတော့မဟုတ်တက်လိုက်စက်ကလည်းဟိုမှတ်ချင်မှတ်လဲလွတ်ချင်လို့လည်းအဲ့လိုတော့မလုပ်နဲ့လीဟုတ်လားငါမရရအောင်လုပ်ပဲဒီကနေငါအပေါ်ထီးရတော့ဒီစိတ်ကိုမလွတ်အောင်ဒီတွန်းတာကိုရအောင်ဖတ်သွားမယ်လို့အဲ့လိုစိတ်မျိုးလိုလိုချင်တယ်เสียอ่ะไม่ยอมไปปัดตาลงเจกูดาวินจีอูจีไม่ลงเนี่ยตัวดาวินจีนี่ก็ลงเนี่ยดาวินจีก็ลงนะโปรเกรสไม่เอาหรอฮะล่ะแล้วหลุดมาเสียรู้เนาะดาจงรู้เปล่าล่ะเนาะ principle ตัวคู่ก็ทีรู้ชินซีนาออฟฟิศต้องป่าวဆိုแล้วพอแล้วพอเลยคือตีกันนี่หลุดต้นเนี่ยต้นน่ะเนี่ยพอแล้วพอเลยต้นพี่เองแหละจุเลยขึ้นเนี่ยรอบที่เสร็จส่วนเนี่ยรอบต้นကော်ဖီတောက်ပါအောင်လည်းစေနာပါပြီးထွက်တယ်။ပုံလေးစားပါအောင်လည်းနောက်စေနာကူ။ကော်ဖီလေးရေလွင်းလေးတောက်ပါအောင်လည်းနောက်စေနာကူ။အဲ့ဒါပဲလေကားကလည်းတော့ပြီးရင်နောက်တစ်ထည့်ကျရင်နောက်တော့နောက်တစ်ထည့်တယ်နောက်တော့ပဲ။နော်။အဲ့တော့ဒီခါတရားရောက်လေကားရှိတက်လိုက်ပြီးသွားတာ။ဟမ်အဲ့လိုဖြစ်တယ်ဟုတ်ပဲ။နော်ရေးချောင်လေကားရှိထိတ်ဆုံးမှနိဗ္ဗာန်ကိုရေးတာ။ဟာ။သူကအဲ့လိုမှရတာ။ဒီကဘိုးကောင်းကင်ကြီးပဲလုပ်ပြီးเออแล้วเลยเออแล้วเดี๋ยวเราจะติดอยู่อ่ะเออวิวเนาะถูกป่ะอาจารย์รู้ดีชื่อไส้น้องไส้บีสรแล้วเนี่ยฐานนี่มาเว้ยเสียตัวอ่ะแล้วเสียตัวมีในแม่ย้ายแต่ประมาณเนี่ยไหนมาหลุดออกตีนไปอ่ะแต่ว่าตะคุตะบอปองแล้วเสียเลยเนี่ยอ่ะอันตรายสรแล้วตัวบามาไม่ติดอยู่ขึ้นเลยโหตะคุโหตะบอปองไปสรจันทร์ไหนใกล้อยู่ยังနော်ဆရာကတော့မတက်ရရင်လည်းပြောခဲ့ပါနဲ့ဆရာကုက္ကုလမ်းလျှောက်ကြတယ်ကုက္ခန္တုလေးတယ်လို့ဆိုရင်ထားမယ်ဒီကြောင့်ဘောင်းညာစေတနာတွေဆရာပြောတယ်ဆရာကခွက်လေးချက်တော့ခွက်လေးကခွက်ကန်ကြီးဒီတချူလေးကန်ကြီးလေးတယ်ပေါ်တယ်စမ်းသားတယ်စမ်းတယ်ပေါ်ရရဖြစ်တယ်အဲဒီပေါ်တယ်ဆိုရင်စမ်းမလာဘူးမဟုတ်တော့ပေါ်ရေရမှာပေါ်လာတယ်သူ့ဝိတ်နဲ့သူငယ်ရှိရတာပဲပေါ်တယ်ဆိုတဲ့ဆိုလေးတယ်နဲ့ရှိပြီးသားဖြစ်နေပြီအဲ့ဒီကကိလေသာဖြစ်နေအဲ့မဲ့သူ့ကိုလည်းပေါ်တယ်တော့ကိလေသာလိုထင်လာတယ်။ဒါတော့ဘယ်အရာမှမပေါ်ဘူးလို့ဆရာကဒီတ िश्यू လေးကိလေလို့ဆရာပြောပြမယ်လို့ဆရာလက်ဆရာကွာတော့ဒီလိုကြီးမှတ်နေအဲ့ဒီလက်ကြီးကလေးနေမှမသိလို့
แล้วพอเรียนเนาะพิเศษกูแทบไม่พูดเลยล่ะน้องกูก็ใส่เยอะพอเลยตัวอะไรพอเป็นมาตรีแล้วเสียกูยาลงยาตรีเป็นอะไรบ้างเนี่ยเดี๋ยวจะจ่อยจ่อยเลยเนี่ยเสียกูนั่งเล่นแกงยี่ปอเลยนะปอเลยตัวอะไรนะไอ้คนนู้นเสียแต่เลยกูเล่นมามามาเวนี่ดิลูกกูเล่นดิลูกดิลูกเอาการดิลูกแทบพอโดนนี่ดีเรื่องเสียสี่อะไรกูว่าจะข้ามมาแล้วกูจิ๋วไอ้เรื่องน้องพิเศษกูแทบจะมาแล้วกูเลี้ยมาพอมาตัวบอกอย่างมาปอดฮะลูกค้าไปเนี่ยแหละเสียหรือสมัครเขาเสร็จเลยไอ้ลูกกูเรียนที่ชาลูกเกะกูเรียนแค่ตั้งดีเลยแต่จวนอะไรบอกไอ้ลูกเลิกไปลูกเสียไปใจจวนนะแต่เมื่อไอ้ลูกมันเลิกไปไอ้ลูกเทนบุตรที่ลูกเลิกเนี่ยเราเสียลูกไทยมาแล้วอาตัวพ่อป่าวไอ้อะไรไทยมาเลยเสียมันถ้าไม่แม่เสียลูกเกะดูนะเสียจะนอนเรียนอย่างอุจิฮารอมาบุตรจะนอนมาเด็กแต่เสียมันเนี่ยเอียดานเอียดานเลยดูเรียกแต่ในเล็กน่าจะพัฒนาตัวเราดูว่าแต่แต่มันจะคู่ด้วยแบบเสียสนอเล็กแก่สนอแก่สนอแบบแก่เนี่ยที่อันใส่เสียลีเด่นมากที่สนอแบบลีเด่นไอ้ลูกลีจินลูกเล็กเนี่ยนอกจากจะคว้าแก่เนี่ยลีมันดีนะกูว่าที่เราเรียนลูกลูกว่าถ้าแบบจะคู่เราเนี่ยเสียลูกมาเสียยาวลูกไอ้ลูกสนอมันเล็กแก่ยาวลูกเล็กแก่กันเนี่ยลีเด่นนอกจากလေရည်ရည်နော်စိတ်ကြီးပါဘာငါလေးတိုင်းပြက်ကြနေပါလားလို့အဲ့လိုပေါ်သေးတာဘယ်မှတော့ဖရားတွေပဲကျွန်တော်တို့ကကိုယ်လေးတာပဲဒီမနေ့ယူဆိုင်နေတော့လေးတာတွေပဲတော့လေးနေလေးနေဟာဟာစိတ်ကငါကလည်းလေးတာပြက်ကြနေပါလားပေါ်လာပြန်ရောလေးတာပြက်ကြတာမဟုတ်လေးတာတော့မဟုတ်ဘူးတိတ်တိုင်းရုပ်ပြီးပထဝီမလို့လေးတာပထဝီကပါရုပ်ဩရုပ်ကရုပ်ကိုကျေစုပြုတာပဲဒါလည်းရုပ်ပဲဒါလည်းရုပ်ပဲရုပ်ကမင်းစားတာပုံလေရုပ်ကပါလို့ဖြစ်တယ်ရုပ်ကိုလို့ကျေးဇူးပြုတာပဲဆိုအာဟာရပစ္စယောဒီပဋ္ဌာန်းတိရောက်တဲ့ဉာဏ်ကဉာဏ်ကဒီလိုအဲဒီလိုသွားတာဒါကနမောရေလူတွေလည်းဆရာကတောင်းမိတောင်းနေမေးတယ်လေဆရာကတောက်တော်ကြီးလေဒီလိုလေးကက်ခိုင်းတယ်လေကက်ခိုင်းမှစေနာလေးပေါ်တာသူလည်းရုံမိုက်အောင်စေနာလေးပေါ်လဲပေါ်တယ်သူလည်းကျတော့စိတ်ကပေါ်တော့တောင်းတယ်တော့စေနာလေးသူပေါ်လဲပေါ်ဟုတ်ပြီဆရာနောက်ထပ်တင်ပြအောင်ရေးရောကြည်တယ်လို့ပြောတယ်အရေးမဟုတ်ဘူးပါတော့ကြည်တာကြည်တာကြည်တာကရေဆိုတော့မောဟပဲဘာလို့ကြည်တာကိုရေလို့တည်တာတော့ကြည်တာကိုစိတ်ထဲမှာမပေါ်အောင်ဖုံးကန်တဲ့အဖုံးရှိတယ်အဲ့ဒါအဝိဇ္ဇာလို့ခေါ်တယ်ကြည်တာကိုစိတ်ထဲမှာမပေါ်အောင်ဖုံးထားတဲ့ဓာတ်ကအဝိဇ္ဇာရေလို့တည်လိုက်တာမောဟအဝိဇ္ဇာတော့ဘာဖြစ်လဲမောဟဖြစ်တာ root cause ကတော့ဒီအဝိဇ္ဇာပဲဒီအဝိဇ္ဇာကိုဘာလဲပဲသတိနဲ့ပဲကြည်ရလို့ပဲဒီအဝိဇ္ဇာရှိလိမ့်လားမရှိမောဟလည်းဖြစ်သွားတယ်အဲ့တော့ရေကိုကြည်ရလို့မသိအောင်ဖုံးထားတာပါအဝိဇ္ဇာရေလို့ကြည်တာပါဩဟာဒီဒီနှစ်ခုဒီကလေးပွဲတာအဲ့တော့သတိရှိလိုက်တဲ့အဝိဇ္ဇာပဲအဝိဇ္ဇာပဲလည်းမောရတယ်ချုပ်ပြီးသားပဲကိလေသာဉာဏ်မောရကြကိလေသာလို့ခေါ်တယ်ဒီသတိဉာဏ်ဉာဏ်အဲ့တော့တောက်တော့ရေကလည်းကြည့်သူကပါရေကလည်းကတ်ကတ်ကြတော့ဘာလို့လဲရေရေစောပါပါအဝိဇ္ဇာကတ်တာကမနဲ့စေနာကုသိုလ်ရတယ်ကုသိုလ်ရပြီနဲ့အဝိဇ္ဇာပါတော့ပြိစ္ဆာသဘောပဲဖြစ်တယ်အဝိဇ္ဇာဖြစ်เสียသင်္ခါရသင်္ခါရကုသိုလ်ဒီကုသိုလ်ဖြစ်သွားတာဘာအဲ့ကုသိုလ်ရဲ့ဘာပါသားလဲအဝိဇ္ဇာပါသားကိလေသာပါသားကိလေသာပါတဲ့အဲ့ကုသိုလ်ကံထောက်မလို့တန်းရလဲဒီလိုအေးရပန်းလို့လမ်းမှာဒါပဲပူနာတယ်မလို့ပူပင်ရတာကြောင့်ရတာမလို့ဒါပြောတင်တာဒီပေါ်ပေါ်များများရှိတယ်အမှန်လည်းတင်ဆရာရဲ့သူကပြဿနာတက်ဆရာရဲ့စွန့်မကန်ကြည်ရလေးပါပြရလို့ကြံပါလားဆရာရဲ့ဘလို့ကြံပါဆိုလာကြအောင်ဆရာ question လာကြအောင်သူတို့ apply ကလုပ်ပြရမှာသူတို့လက်တွေဆရာရဲ့ကြည်ရလေးကြံပါအဲ့ကြည်ရလေးကြံပါတော့မလုပ်နဲ့အဲ့တော့မလုပ်နဲ့ဆိုတော့ဆရာကဒီကြည်ရာရုပ်ကြီးရေးရရုပ်ကြီးရုပ်ကပါဖြစ်မှာရုပ်ကိုကျေစုပြုမှာအဲ့တော့ဘလို့ကံဘာရပစ္စယောပါပြလို့ကံသူတို့ဆိုလိုက်ရတဲ့ပြတော့ဘာသာကဆိုနေတာမရွရရမနေနိုင်ဘူးအဲ့ဒါကြောင့်ဘလို့ဆိုကြည်ဓာလေးကံပါတော့အဲ့လိုလည်းမကောင်းဘူးလို့ကံဘာရပစ္စယောပါပြရတယ်လို့ကံအဲ့တော့သင်ပြတဲ့ဒါပဋ္ဌာန်းတဲ့မှာကြိုးပြောလိုက်တာလေရတယ်နောက်ပြီးလည်းသင်ပါပါတကယ်ချင်းတဲ့တွေ့ရင်ကြောင့်ဘာရပစ္စယောလေးလည်းလုံးဝနေတယ်အဲဒီလိုလုံးဘုံလည်းတွေ့ဟုတ်ဟဲ့လားဟဲ့လားကံမပစ္စယစေနာလည်းလို့အာရပစ္စယဘုံလည်းကျွေးရောဘုံကယုတ်အာရစေနာကဉာဏ်အာရအဲ့လိုမှတ်တာ
ကျွန်တော်တို့ကအဲ့လိုတွေအဟာရပစ္စည်းတို့ပဋ္ဌာန်းကိုအဲ့လိုတွေမလာဘူးပဋ္ဌာန်းကအဲ့လိုပြောချင်တာကအားလုံးကတော့ကြာဉာဏ်တွေကပုံပုံပြသွားတဲ့ယုတ်တည်နေတဲ့လောကအကြောင်းမျိုးပေါ့နော်ဟုတ်ပါဘူးအဲ့တော့ဆရာပြောချင်တာကအခုတစ်ခုကိုအိမ်မှာတစ်ခုတော့ရအောင်ဆရာဆွမ်းတော်ပါဠိကတဲ့မားတဲ့လေးတဲ့အဲ့လိုဖြစ်နေတယ်တော့ကြာပြီဒီခါဆရာပြောတာလေးစိတ်ကလေးတဲ့ရပေါ်နေတာကိုယ့်ကိုယ်ကိုယ်ဒီမှာလေးတဲ့လို့မသိဘူးအဲ့ခွက်လည်းပဲနဲ့ကိုယ်ကိုမတည့်ရက်ကြီးကိုယ်ဝိကိုပေါင်းရရောရှိတာလေးတယ်လို့ပေါ်လာဟောပါတော့ပါဒါမှတတိဆိုတာတော့ဆရာနဲ့လမ်းလျှောက်နေတယ်မှာဆရာလမ်းလျှောက်ထိထိလေးနဲ့သွားတာဟုတ်တယ်ဖတ်လို့လို့အဲ့လေးတယ်လို့လုပ်တဲ့လေးတယ်ဆိုတော့ဒီမှာနေလုပ်လဲလို့တော့တစ်ဖက်လည်းရောလေးတယ်တော့ဘယ်နှတိုင်းကျင့်တာတချိန်ကြတော့လမ်းလဲလျှောက်လို့ဟာဒီဘက်ကလေးတယ်ဒီမှာဘောဓာယပထဝီကိုအဲ့ဒီမှာဓာယုစတဲ့လူဆရာပထဝီလို့သိနေတာအရင်ကဓာယုပထဝီလို့မပေါ်ဘူးသူကသူပထဝီလို့ရွတ်ချင်တယ်လို့ရွတ်ပေါ်ကြတော့ဘောပထဝီလေးရဲ့ဗားတဲ့သဘောပထဝီပြောနေတော့ပြောကိုယ်ခန္ဓာကြီးကိုပထဝီလို့မပေါ်ဘူးဓာလည်းဆိုတော့လေးပါလားလဲဆိုတော့ဟောလေးမှာဘောဓာယပထဝီလေးနေတော့ဩလို့ပြီးလိုက်တာနဲ့ပထဝီလေးဓာယုအဲ့ဒီလေးရုပ်မသိဘူးလားပြီးတာနဲ့ဘောဩမာဓာယအာမဟုတ်ပါဘူးလေပထဝီနဲ့တိတာနဲ့ပဲရှိရပထဝီကယုတ်တိတာညုံနေပြီ။တေယုံနေပြီတေယုံနေ။ညာနဲ့အဲ့လိုပေါ်လာတာချက်ချင်းတစ်ခုဆရာတို့ပြောတော့မလွယ်ဘူး။တကယ်လို့တဲ့အခါကျတော့ step by step ကြီးအများကြီးသွားတယ်။သူပြောတော့တာဆရာတို့ကဒီတဏှာကြီးလေးတဲ့အကုန်ပြောတော့တာ။ပြောတော့လေဟိုအောက်ကနေလေဟုတ်ကဲ့နားတော့ပြည့်တဲ့တုံရင်းတုံနေတယ်။ဆိုတော့ဒါအလုံးဖြစ်တဲ့ဆရာတို့ကဒါဆရာတို့ knowledge ပဲပြောသွားတာ။ကိုယ်တိုင် knowledge ကျတော့ဘယ်စုံတင်ပြောတော့များလည်းများပါတယ်ဆရာ။ဒါပေမဲ့တကယ်လုပ်တဲ့သိစစ်တဲ့ဒါ knowledge ဒါပေမဲ့တကယ်လုပ်တဲ့ခါကျကိုယ့်အိမ်မှာတစ်ခုကိုပိုင်းအောင်လုပ်နေစဉ်လုပ်နေစဉ်လုပ်မှဒီမပေါ်လာမှပေါ်လာမှကျန်တဲ့ထဲကိုဒီကဝင်လာလိမ့်မယ်အချိန်ရလာလိမ့်မယ်နော်အဲဆရာတော့ပြာပြာခတ်တယ်လေကိုယ်ကလည်းလုပ်ချင်တယ်ရလည်းလုပ်ချင်ပြီးကဘာမှလည်းမတတ်ဘူးအဲ့လိုတွေဖြစ်သွားတတ်သေးတယ်နော်တစ်ခုတစ်ခုကိုရအောင်ပိုင်းလုပ်နော်ဟုတ်ပြီအဲ့တော့ဒီတရားလုံးနဲ့လည်းဟလာသူပြောတော့တကယ်တမ်းကစာရီလိုအများကြီးပြောရပြီねတကယ်တမ်းလုပ်တဲ့အခါမှာစိတ်ထဲမှာယုတ်တဲ့တခုလို့ပေါ်အောင်လုပ်ရနော်ဒီယုတ်တဲ့နဲ့တည်းလည်းတောင်းနေတယ်ပါဒီယုတ်တဲ့အကြောင်းနဲ့နန်းနေအကြောင်းနဲ့ဓာတ်ကြီးလေးပါနဲ့နာခန္ဓာလေးပါအကြောင်းနဲ့တည်းပါနော်ဟုတ်ပြီအဲ့တော့နည်းနည်းအခြေသေးသေးလေးရှင်ရောဆရာစာသင်တာလေးပြီးတော့နောက်တစ်ပုဒ်နည်းနည်းပြင်ပေးမယ်နော်နောက်ပုဒ်ပြင်မယ်သာမျက်နှာ30တင်ပါပါဝိသုံးပါဉာဏ်ဘုံရက်ဘုံစတဲ့ဖတ်ကြားနေတဲ့ရှင်းလင်းပြပါဖြစ်ပါတယ်နော်သာမျက်နှာ30ဝိသုံးပါဉာဏ်ဘုံရက်ဘုံတိဉာဏ်ဆွဲလန်းနေအာထုတ်တယ်တိကြားတယ်ဆွဲလန်းနေအာထုတ်တယ်သုံးနာတယ်ဆွဲလန်းနေအာထုတ်တယ်ဒီစားတယ်ဆွဲလန်းနေအာထုတ်တယ်ငါတိတယ်ဆွဲလန်းနေအာထုတ်တယ်၆ကျန်တယ်ဆွဲလန်းနေအာထုတ်တယ်အတ္တပါ၆မျိုးသည်ဝိသုံးပါးဖြစ်၏လောကမှာဝိလေတ္တိဟုပြောကြပါသည်ပါမန်အဖြစ်နားလည်ကြသည်မှာသူတစ်ပါးကကိုယ်ကိုမတရားသဖြင့်အနိုင်ယူထားပါကတစ်ချိန်မှာပြန်ခံရမည်ဟုဆိုပါသည်တချို့ဆိုလျှင်နောက်ဘဝတောင်ဆောင်စီရမလိုပါဒီဘဝမှာပင်ဝိလေကြသည်ဟုဆို၏လောကအလိုအရာထိုကဲ့သို့နားလည်ကြတော်လေဓမ္မအလိုတွင်မြင်နေဆွေးလန်းနေအထုတ်တယ်ဆိုပါကဝိလေပြီးသားဖြစ်ပါသည်ဝိသုံးမှ၌မြင်မှုတွင်အစင်းကယုတ်ဤတာကနံဖြစ်သည်ယင်းမြင်သောယုတ်တံကိုဝိပါကဝိဟုခေါ်သည်အတိတ်ကံကြောင့်ဖြစ်သောအကျိုးတရားဟုအဓိပ္ပာယ်ရ၏ဆွေးနွေးမှုသည်ဥပါဒံဖြစ်၍စိတ်ကိုညှိညူးစေတတ်သောကြောင့်ကိလေသာဝိဟုခေါ်၏ကာယဝစီမနောတို့ဖြင့်အထုမှုသည်စေတနာကံဖြစ်၏ကောင်းသောအမှုကုသိုလ်နှင့်မကောင်းသောအမှုအကုသိုလ်တို့ကိုဤမြောက်စေ၏ကောင်းသောစေတနာကြောင့်ကုသိုလ်ကံဖြစ်၍မကောင်းသောစေတနာကြောင့်အကုသိုလ်ကံတို့ဖြစ်ကြသည်။ယင်းကုသိုလ်အကုသိုလ်ကံတို့ကိုကာမဝိဟုခေါ်၏။ဝိသုံးပါးလေဟုထို့ကြောင့်မြင်မှုပေါ်တွင်ဥပါဒံဖြင့်ဆွဲလန်းပြီးအကောင်းအဆိုးတို့ကိုအာယကံဝစီကံမနောကံတို့ဖြင့်အထုသောအခါကုသိုလ်အကုသိုလ်ကံများဖြစ်ကြရပြီ။ထို့ကုသိုလ်အကုသိုလ်ကံကြောင့်နဘဝနဘခန္ဓာရသောအခါယင်းနေဆွေးလန်းနေအာထုတ်တည်မှုသောဝိသုံးပါးကိုတဖန်ပြန်၍အာထုတ်ကြပြန်သည်ဤသို့ဖြင့်ဆွေးလန်းမှုဥပါဒံကြောင့်ကံဖြစ်ပြီး
干将老婆话，老看大路去过啊，干你干你的酒年纪，阿公阿叔，我话当的呀你，每夜每宿在半夜经过，为了你无所依。在那爸妈在那么苦，在伊个那里地屋里头那里，我爸爸妈妈反正地地干里边，有那些吉利大爷干人家活动嘛呗。你哎呀，你有些话老干你家了。您呢？说了呢，阿土的；家里说了呢，阿土的。弟弟家里不来的呢，家。啥里说了呢？阿土，奶奶说了呢，阿土的。啥里说了呢？阿土的。弟弟，弟弟有奶奶。说了哪里的？阿土的阿干。奶奶说了呢，阿土的。那两句话了，弟弟家里有特别呢。在家里做饭，做点别的。您都是人，养娃有弟弟呢，好啦。哎呦，弟下个。ကျွန်တော်တို့ကစွန့်နဲ့နဲ့ဆိုဥပဒေမြင်လိုက်တယ်တော့လှလိုက်ကြတယ်ဆိုတာဒီဟာလေးကိုဆရာတော်တင်တာလက်တွေ့ပါတော့တော့အခုမြင်လိုက်တယ်စိတ်ကပါလှလိုက်ကြဆိုတော့ဝေသုံးမှလဲတာလည်းမသိဘူးဘာမှမသိဘူးအဲ့တော့မြင်လို့လှတယ်ဆိုတာကဒီဟာဖြစ်သွားတာမြင်တာယုံတယ်လှလိုက်တယ်ဆိုတာစွန့်လန့်တာဝဇက်ကလှလိုက်တယ်လို့ပြောလိုက်တယ်ဝဇိကလည်းအထုတ်ကြတယ်ပြီးတော့ဒီတော့ကဒါပေမဲ့ဒီသုံးခုဖြစ်သွားတယ်လို့တော့မသိလိုက်မြင်လိုက်တယ်နဲ့လှတာစားလိုက်တယ်နဲ့ကောင်းလိုက်တယ်ပြီးသွားတယ်ဒီသုံးခုကဒီလာကျွန်တော်ကဒီတိရံလေးပဲတို့ဒီလိုဖြစ်နေတဲ့၄၀ဘွားနေဒါပေမဲ့တို့ကအဲ့လိုဖြစ်နေတယ်လို့မသိဘူးဇာတော့ဒီတိရံလေးကိုပဲဒီဟာနဲ့ပြန်ရှင်းပြလိုက်တာဝေသုံးပါးလေးနဲ့အဲ့တော့ဆရာဒီထဲကိုသူ့ဒီဝေသုံးပါးလေးကိုဆရာဘာလို့အဓိကဇာလေးကိုထားသိနေတာတော့အဲ့ဒီကိလေသာဆွဲလန်းတာဆွဲလန်းတာဥပဒေလူတွေတဲ့ကိုဒီဟာတလုံးထည့်ပေးခြင်းတော့ဒီဟာလေးသင်လိုက်တာဟုတ်လားမြင်လဲမြင်တဲ့ပုံမှာလှလိုက်တယ်ဆိုဘာကတ်သွားဥပဒေပါသွားပြီစားရင်လည်းကောင်းလိုက်တယ်ဆိုဘာပါသွားဥပဒေပါသွားပြီဒီဥပဒေလေးနေရာကိုဆရာသတိနဲ့စားထုတ်ဖို့ဒီလေ့ကျင့်ရလေးတခုဒီဟာလေးကိုလုပ်ပြလိုက်တာဒီရှုထောင့်နေရာလည်းလုပ်တတ်အောင်လုပ်တော့နေတဲ့ဘွားတွေကိုသွားလို့ချင်းဒါကြအများနဲ့တွေ့နေရတာအားလိုက်တာအားစားလို့ကောင်းလိုက်တာအတန်လေးကကောင်းလိုက်တာအများနဲ့ဖြစ်တယ်နေလို့ကောင်းလိုက်တာဆိုတာဒီဝေဒနဲ့အေးတာပူတာလေးတရားလေးကိုယ်နဲ့ပြတာလေးနေလို့ကောင်းလိုက်တာဆိုတော့ဒါပေမဲ့သူကဒီလိုဝေသုံးမှလဲနေရလို့မသိဘူးဖြစ်တာ။ဆရာအဲ့ဒါဆရာပြောပြတော့ဒီထဲမှာတော့မပါဘူး။ဒါပေမဲ့ဆရာတွေ့တယ်ဆရာတို့တခါရန်ကုန်တောင်ကြီးကိုသွားပြီးတော့တရားဝဲသွားကြ။အဲ့တော့တို့အောက်ကနေဒီမြေပြန်နေတက်တယ်ဆိုတော့တောင်ကြီးဆိုတော့ဒီလိုကောင်းတယ်။သူ့ဘလို့ပြောတာ။တောင်ကြီးကသိပြီလို့ကောင်းမှလည်း။ဟာကြည့်လိုက်လားတောင်ကြီးကတန်းတန်းရှင်းသွားတယ်တောင်ကြီးကသာယာလာပဲ။ဘာလို့ဒီပြောလဲဆရာပြောလိုက်တယ်ဘာလို့တောင်းကြီးမတွေ့ပါဘူးဘာလို့တွေ့တယ်ဒီမဲ့အိမ်ဒီတိုက်ဒီကားဒီလမ်းနေပြတာဘယ်လိုသူကတတ်တတ်ရှင်းတယ်အေးတယ်တောင်းကြီးအေးတာမပေါ့ဘာရသူတို့အေးတာပါမင်းလားသူကဒီတောင်းကြီးဆိုပြောစွဲနေတာဘယ်လိုဘူးပြစ်တာကျွန်တော်ကလက်တွေ့တယ်မှာဆရာတို့ရုပ်တွေနဲ့နေအဲ့လိုကြီးစဉ်းစားမနေပါဘူးတကယ်မရှိဘူးဆိုတာပဲတကယ်တောင်းကြီးကနံပါတ်ပေးထားတာရုပ်တင်တာတယ်ဟုတ်လားအဲ့မဲ့သူကတောင်ကြီးဆိုတော့အားလုံးကိုတောင်ကြီးလို့သူကသိမ့်ပိုက်လိုက်ဆွဲတာလေအားလုံးကတောင်ကြီးပဲဒီရုပ်နဲ့ကြီးကိုငါလို့ဆွဲတယ်လို့ပဲဒါကြီးကိုပဲငါငါဆက်တာပဲဒီတရားပြီးတယ်ဆိုတာအဲ့တော့ပဲအစွဲလို့ဆိုတာပဲရုပ်တင်တာဇာတ်ရည်ကအဲ့မဲ့ဒီဝါရီပြေတာဒီနေရာများပဲတော့သူကကိလေသာအတန်းဖြစ်တာကိုတဲ့မုံလေးစေးနာရီများတက်သေးလားဘက်ကပြေးပြေးနေရတယ်စေးနာများနေတာပဲကိလေသာတွေပဲအခုလောက်ကတောင်ကြီးကအေးတဲ့ပုံပေါ့ဘာမင်းရာသီဥလာအေးတာပါတောင်ကြီးကတတ်တတ်ရဲ့တရားပုံပေါ့ကွာအင်းနေတိုက်နေလမ်းတဲ့တတ်တတ်ရှင်တတ်တတ်ရဲ့ဖြစ်နေတာပါအဲ့လိုမတော်ဘူးလေအဲ့လိုကမမြင်နိုင်တော့ဘူးဒါတော့တောင်ကြီးပဲဟုတ်အဲ့တော့ဥပဒေကြီးစွဲတာတို့တို့တို့ဖြစ်နေတာအဲ့တော့သိဖို့ရပြီဇေယျလို့နေတာမင်းမြင်ရတယ်တောင်ကြီးမြင်ရတာမဟုတ်အိမ်တွေကြက်တွေကိုတောင်တန်းတွေပဲမြင်ရမှာဆရာဘယ်တော့ထိစဉ်းစားမလဲတောင်ဆိုတာဘာမှမဟုတ်နေကြီးပုံကြီးဖြစ်တော့တောင်လို့ခေါ်တာတော့ဒီတောင်ကနေချက်ကြီးနေကြီးပဲတွေ့ရတယ်တောင်မတွေ့ဘူးအဲ့တော့ဘလို့ဘာလို့အဲ့တော့ဒီကိုဘာလို့လိုရမလဲဒီကိလေသာရဲ့တောင်ဘာလို့ခံရတာအဲ့တော့ဉာဏ်တုံးရလားဆရာကတော့ပဲမေးနေတာဆရာကကိုမတင်တော့လဲဒီလိုပဲဒီကိုတိတော့တဆရာကြီးဖြစ်တော့တော့ကိုမတင်တော့လဲကိုလည်းဟာတောင်ကြီးကတော့ဒါရီဖြစ်နေရအဲ့လိုဖြစ်ခဲ့လားဆရာလည်းကိုကိုယ်နဲ့ဒီလိုဖြစ်ခဲ့တာဒါပေမဲ့တင်းလို့လည်းအဲ့လိုပဲတည်တာအဲ့လိုတင်းကိုတော့ဘီလုံောက်ပြီးဆရာပြောတဲ့အခါသူတော့အများကြီးမစိမ်းသာနဲ့သူကတအားကြောနေတယ်တအားသိနေတယ်များတယ်ပုံကအဲ့လိုဆိုမရဘူးအဲ့လိုထိနေပိုင်းကိုမြင်သွားပြီဟုတ်
ဘောပေါက်သွားပြီအဲ့လောက်နဲ့လွတ်တယ်ဒါလွတ်တယ်ကနော်ကြည့်ရတာအဲ့ဒါပဲဆရာပြောမှန်းဒါကဆရာကမနေတယ်မန္တလေးတည်းနေနေပြီချောင်းသာသွားမယ်ဘယ်မှာတော့လဲသွားမယ်လို့ပါလို့ပြောပါလိုက်တော့ပြကွာတရားလေးလို့တော့တရားလို့တော့ပါလို့ဒီမာရီလေးပြည့်သွားတာဒီမာရီပြည့်သွားတာဒီမာရီပြည့်သွားတာဒီမာရီကဟုတ်တယ်ခံသွားပြန်တယ်ဒီမာရီကတော့ကောင်းတာဆရာပြောပြန်ဒီခန်းနဲ့ရမယ်ဆရာကထိုင်နေတယ်ဆရာဘာပဲမြင်နေဒီကနေရမယ်မြင်တယ်ဒါပေမဲ့လူတွေကလည်းရမယ်အဆက်ကဘူးရောက်နေတယ်ဆရာနဲ့ကွာတော့လာဆရာနေရမယ်အဲ့တော့ကွာဆရာလေးတို့ကွာနဲ့ချောင်းကတော့ပဲတိုင်းမှာတန်းတော့ဟာမင်းကတော့လည်းတန်းတော့ကွာစိတ်ကဘလို့ဖြစ်တော့ခန်းနဲ့နေရမယ်ဒီကဆရာချောင်းတာမသိတော့ဘူးတို့ကရန်ချောင်းလေးအာဘီးချ်မှာကြာဘီးချ်တော့မသေးသေးရှောင်းပြန်စီသူကဘီလေးကြီးကြီးကျတော့ဘာလို့ဒီဆိုင်နဲ့ငယ်ချုံနေတာဆိုတော့စိတ်ကအဲ့လိုဖြစ်သွားစိတ်တော့အဲ့ဒီချောင်းသားကြီးကိုပြောင်းစရာလို့စိတ်ကြီးကတွားချင်စရာလို့မထင်တော့ဘူးဆိုတော့လိုက်ချင်တော့ဘူးလို့ခန်းနဲ့နေတယ်ဘယံကြီးပဲတွေ့ရပဲလို့စိတ်ကြီးကလမ်းလျှောက်တယ်သေးသေးရှောင်းတာပဲလို့ရေချိုးတယ်ဆိုင်နဲ့ရေနဲ့ချိုးလို့ချိုးလာတယ်လို့အဲ့တော့ဆရာကပြောတယ်ဘီးချ်ကတော့တော်တယ်ငါတဲရင်ပဲလိုက်ချောက်ပါလိုက်ချောက်ချက်ဘူးဟာပြည်လည်းမဟုတ်လေဒီနေ့ငါစားခတ်ပဲစိတ်ကတော့စိတ်ကြီးဘူးလေဟာတော့မင်းတော့ဘာလို့လဲချောင်းတော်လည်းမင်းတော့နေရင်ပဲထိုင်ချောက်ထိုင်ချုံပဲလို့အဲ့လိုဖြစ်သွားစိတ်ကဒါပဲဆရာတို့တင်တာအဲ့လောက်တည့်ရတဲ့ကိလေသာညှိပြီအခုတော့ကိလေသာညှိကဆင်းရဲပြောတတ်တယ်အဲ့တော့အဲ့လိုရောပြောတတ်တာမဟုတ်ဘူးအဲ့ဒီငါမလိုက်တော့အဲ့လိုဖြစ်သွားဆရာစိတ်ကကိလေသာညှိတာအဲ့ဒါပဲလေလူကမဟုတ်ဘူးလေဟိုအခန်းထဲနေလဲချောင်းသားရောက်နေတယ်တဲဘော်ဆက်ကဘီချ်မှာရောက်နေတယ်အားကြီးဟိုဆက်နေတယ်ပင်လယ်ကြီးရောပင်လယ်ကြီးရောဖြစ်နေပေါ့ကိုအဲ့လိုအဝိဇ္ဇာအိမ်ပဲဆရာကြီးခဲ့တာအဝိဇ္ဇာတော့ဆရာပြောပြအောင်ပဲတဲ့တော့အဲ့ဇာတ်ဘလော့လေးပေါ့နော်အဲ့အဲ့ကရွာလေးချင်းရွာလေးသွားလေနော်ဖိုင်းနဲ့ကြောက်နေတွေ့လေဖိုင်းရပြန်လေဘာလာလုံးကြတာဟာချောင်းသားဘယ်တော့တာဆောင်းတာလားနဲ့ငါတို့ကတော့ဘုံနေတဲ့သဲနေရေးနေပဲရှိရမြင်စရာကြီးသူတို့ကတော့နေနေကြနေနေကြတော့ဒါကြီးကဘာလို့ပြောစရာရှိလဲသူတို့ကတော့သဲနေနဲ့အုံးနေတဲ့ရေးနေတဲ့ပဲလေသူတို့ကဒါကြီးကမပြင်းစရာကြီးလေဘာလာလို့ညာတော့လို့နဲ့ကဲဘယ်ကလို့ကြမလဲဒါကတို့မှယူတာပဲဒါလောကမှာပြောစရာလို့ရှာပြီးယူနေရတာပဲဒါပဲဘဝလားဒါလိုက်ပါဆရာအဲ့တော့နောက်ကြတော့နေတတ်ပါတယ်။ဩသွားတရားရှိလဲသွားလိုက်။ပြောတင်တာကဆရာပြောတင်တာကသွားသေးရင်သွားလိုက်မသွားသေးရင်မသွားနဲ့။ခုကမသွားချင်နေတာသူက။အာဘယ်တော့သွားမယ်ဘလို့လုပ်ပဲတော့အဲ့ဒါကြီးဖြစ်နေတာပါပဲ။သွားတဲ့နေ့ကသွားလိုက်ပေါ့အကြောင်းပြောတင်တာမသွားတဲ့နေ့ကလည်းမသွားလို့ပေါ့။ဒါပဲရှိတာပဲဆိုတော့သဘောပေါက်တာ။အဲ့တော့ဆရာဘယ်သွားသွားမြင်းရဲ့အကြောင်းပဲဒီအစ္စလာမ်လည်းကွန်ကရစ်ဘရောင်းတော့အဲ့ဒီတတ်တတ်ရတာလည်းတော့ပဲရှိတာပဲဘာမှသိဓာကြီးမှာမဟုတ်ပဲအဲ့တော့ဘာမှတမ်းကြဘယ်ရန်သူသွားအဲ့လိုမြင်သွားတာပဲစဉ်းစားဖို့မြင်ရတယ်ဆရာပြောတင်တာအဲ့တော့ခုအတော့ဒီနေဆိုလည်းအတူတူကြားတယ်ဆိုလည်းအားမြင်နေလာလိုက်တာအာဘလူးသားရတယ်ဘာလို့လို့ဖြစ်နေရလေဖြစ်နေတာအဲ့တော့အဲ့မှာဆရာပြောနေတာဥပဒ်တယ်သူဒီဥပဒ်တယ်ခုခုလက်လက်တော့ကိလေသာဥပဒ်တော့ကိလေသာဟင်းဝဲညနေကနေဟင်းဝဲညနေလိုက်တော့အသွာဥပဒ်နဲ့သွားထွက်သွားဟုတ်ပြီစေနာစေနာကလည်း3 3ပဲစေနာများလား3လေးခါဒီဥပဒ်နဲ့3ကိုဆရာကလေးသင်ပေးလိုက်ဆရာကဒီရှုတော့မြင်တခုကနေပြီးတော့ဒီလိုသင်ပေးတာပါအဲ့တော့ဒီဥပဒ်နဲ့ဆိုတာလေးကိုလည်းသိမှဥပဒ်နဲ့လို့သိတာကဘာဘူးဖြစ်သွားမယ်ဆို3ပြုပြီးသွားဩငါဥပဒ်နဲ့ကတ်သွားပါလားသွားဟိုကတော့ပါရှိတယ်3လေးဖြစ်နေတယ်အဲ့တော့ဒီဥပဒ်ကကတ်တော့ပါလေတွေ့တယ်။ဟုတ်ကဲ့ဒီမင်းရဲ့ဟင်စားကြည့်ဆရာပြောပြတာ။စဉ်းစားထဲမှာလေဒီမင်းရဲ့ရှိရဲ့ဟင်းလည်းရှိရဲ့စိတ်ထဲမှာဒီမင်းကောင်းတယ်မကောင်းတယ်ပေါ်လာဟင်းကောင်းတယ်မကောင်းဘူးပေါ်လာ။ဟင်းကောင်းတယ်မကောင်းဘူး။တော်တော်မျက်နှာလိုက်ပါနော်။အဲ့မဲ့ဒီမင်းရဲ့ဟင်းပါးစပ်ထဲမှာဘယ်ဟာများလဲ။မေးရမလား။ရတာတိုင်းတာ။နိုင်ပါဘူး။ကတ်တလုံးမတိုင်းဘူး။ဒီမိုကရေစီဘယ်တော့မှမပြား။အပြည့်ဒီမိုကရေစီမပြတဲ့ဒုက္ခကိုတော့ဒီမိုကရေစီမရ။ဒါလေကျွန်တော်တို့အတ္တအမြဲတမ်းကျွန်တော်တို့နိုင်ကိလေသာကျွန်တော်တို့အမြဲတမ်းနိုင်ဒါပေမဲ့ကျွန်တော်တို့အဲ့လိုကြီးစိတ်ထဲမှာခမဲစားတာပဲလေအဲ့ကဲတရားရှိရလို့မထင်ခဲ့ဘူးခင်းမဲ့ဥပဒါကတည်းကဒါပေမဲ့ခမဲနေဝါးနေလာတိနေလာတိနေဥပဒါကမကန့်စိတ်ထဲမှာကောင်းတော့ကောင်းပေါ်လာမ
တော့ဥပါဒံကြောင့်မကံရောက်တာစိတ်တဲ့ဥပါဒံကံရောက်စိတ်ကပေါ်လာတယ်ဥပါဒံမကံရင်မပေါ်ဘူးပဲအဲ့တော့ကိုယ်စိတ်ထဲမှာတွန်းတွေးမြောက်တွေပေါ်ပြန်ဥပါဒံကံတွေလိုပဲပတ်တာဥပါဒံမကံမပေါ်တော့အဲ့တော့ဆရာတို့ကဘင်းဘင်းနာပတ်တာဘင်းဘင်းတဲ့အတိုင်းဆိုဥပါဒံမကံမပလာဘူးညာဒီလိုက်ရမယ်ဥပါဒံလည်းလာပြီစတယ်မလာဘူးကြိုက်တယ်မကြိုက်ဘူးအကုန်ပေါ်တော့တာပဲအဲ့တော့ဒီတဲ့ကံမှာဒီတဲ့ပုံမှာပြောသေးရင်ပြောတယ်မပြောသေးရင်မပြောဘူးကုသိုလ်ဖြစ်ရင်ပြောတယ်အကုသိုလ်ဖြစ်ရင်မပြောဘူးကြားတဲ့ပုံမှာကုသိုလ်ဖြစ်ရင်ပြောတယ်အကုသိုလ်ဖြစ်အဲ့ဆင်ရောက်လာရှေ့ကကုသိုလ်အကုသိုလ်ပြန်ရောက်လာမြင်လားအဲ့ဒါကဒီလိုသိမှဒီတဲ့ကြားတဲ့ပုံမှာကိုယ်စိတ်တည်းရာအမှန်တိုင်းသိပြီမလို့ရှားတော့အဲ့တော့မြင်ရင်ပြောဒီအယောင်ကြားတဲ့အတန်လည်းဒီတော့ကြားပြီးပြောက်တာပဲမြင်ပြီးတော့ပြောက်တာပဲဆိုတော့အဲ့ဒီပုံမှာကြိုက်တယ်မကြိုက်တယ်လည်းမနာတော့ဘူးပြောသေးရင်ကုသိုလ်ဖြစ်ရင်ပြောတယ်အကုသိုလ်ဖြစ်မပြောဘူးဒါကဘလော့ကောင်းလိုက်တာပြီးတော့တရားကျင့်တာကြပဲဒါကြောင့်မို့ဒီအဓိကဥပဒ္ဒံဆိုတော့မနိုင်ဥပဒ္ဒံကမနိုင်တော့မနိုင်တာခင်စားမဖြစ်မနိုင်တာကိုပြဿနာဖြစ်သူ့ကိုသတိရောထားတော့သူ့လိုသတိထားတော့မြင်တယ်ဆိုလိုက်တယ်အထုတ်တယ်ကြားဟင်းရတောက်ကြည့်ဆရာပြောတယ်ကအစောတောက်လို့ကောင်းတယ်ဆိုဘာလို့ချင်လဲအဲ့ဒါဥရကံကံလဲအဲ့တော့ခြားတာရှာမစိုးဘူးလေဒါပေမဲ့ဘုလိုဆရာပြောတယ်ဥပဒံကံကံမသိဥပဒံဥပဒံတောက်တာတောက်တချို့အဲ့တော့ဆိုလို့ပြောတယ်ဟာကောင်းတာတောက်ကြည့်ပါတော့ဥပဒံကံမလဲမသိဘူးသူများလည်းတိုက်တော့တာပဲဟဟလားဘုလိုလောဘကြောင့်တိုက်တော့တာဖြစ်တော့ဟုတ်ဘူးဆရာတော့ဗျာဒါပေမဲ့ဥပဒံကြောင့်ကံကြောင့်တည်းဆိုလက်တွေ့ရတော့ဒီလိုလောဘထင်းတိုက်တဲ့ပတ်တာဟင်းဝဲတွေကိုကြိုက်တာကိုနိုင်တာကိုကြိုက်တာဆိုတော့ကိုဥပဒံကတာကိုနိုင်တာအဲ့လိုလေးတော့သိစေချင်တယ်ဆရာပစ္စည်းတွေရွေးခိုင်းကိုကြိုက်တာကိုဥပဒံကတာကိုလိုက်ဆရာပြောလို့မယ်ဆရာတို့ဒီမှာစားတော့ဆိုင်ကြည့်ဒါပိဋိတိုင်တော့စားတော့ဆိုင်ဘာမှဆိုရဲရဘာမှတော့ကိုဥပဒံကတာကိုပါတာပေါ့ဒါပေမဲ့သူကကိုကြိုက်တာကိုပါတာဆိုတဲ့ကွာတော့ကတော့ပြောတတ်တယ်ဒါပေမဲ့အဲ့မှာဘာပါသွားလဲဘူးမှန်တယ်အဲ့ဟာလေးတော့ review စီကိုကြိုက်တဲ့ဆက်ပြတာကော်ဖီလေးတောက်ပါအောင်လုပ်လိုက်တည်တယ်။ဒါပေမဲ့စင်နာလေးကပေါ်လဲပေါ်တယ်။အဲ့ဒါပဲဘာမှမလဲတော့မှရတယ်။အော်ငါတန်လေးတော့ဥပဒေပါသွားပါလား။အဲ့ပဲဒီ။အဲ့ဒါသိရတော့မရှိတယ်မို့တတိဒီတတိလေးကိုဆရာလိုချင်တယ်။စင်နာလေးပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်လို့သိသလိုပဲကိုကြိုက်တာတွေပြောလို့ရတယ်။ပြောပြီးတော့ဘာပြတာလဲ။ဒါဒီမှာဥပဒေလေးပါသွားပါလားလို့အဲ့လိုတော့သိစေချင်တယ်ဆရာ။နော်ဥပဒေလေးမလို့ရဘူးမဟုတ်ဘူးဥပဒံပေါ်ပါတော့ပေါ်ပေါ်နင်းနဲ့လှလိုက်တာ။အော်လှလိုက်တယ်ဆိုရင်ငါပါပါသွားမယ်။ဥပဒံလေးပါသွားပြီ။ဥပုံမှာပေါ်မပူနဲ့ဒီကိလေသာရှိကိုစွာထုတ်ပါပဲ။ဥပဒံလေးပါနေ။ဒါပေမဲ့ပါရင်ပါလို့ကြပါမှန်းသိနေတယ်။အဲ့တော့ကိုလည်းသိနေတယ်လို့အဲ့ဥပဒံဘယ်မှာဝိပဿနာရှိလို့သူများဥပဒံရှိတယ်ဒါကောင်းဥပဒံလေးကတော့ပြောနေဥပဒံလေးကတည်းကလည်းဒီကဲ။ဇာဥပဒံလေးတည်းသာဒလား။အင်းရလေယောက်ျားရဲ့ဘောလုံးဘက်ကြိုက်လေဒီနားဘောလုံးဘက်ဥစ္စာဥပဒ်ကဲဆရာပြောတယ်ညီကယောက်ျားဘောလုံးဘက်ဥပဒ်ကဲတာဟုတ်တယ်ညီကလည်းယောက်ျားပြန်ဥပဒ်ကဲအခုဘောလုံးဘက်ကြီးနေစီကြီးနေတာဟာဒါအဲ့ဒီတည်းယောက်ျားမြင်သွားလိမ့်မယ်မြင်သွားတယ်ဆိုတော့ဒါလေးကြီးယောက်ျားကိုရင်းမဟုတ်ဘူးညီကသားသမီးရောင်အလိုတွေဒီအဖေနဲ့မိကရက်တာကဲနေပြီအဲဆိုတော့ဒီလိုပြောလိုက်တာရကြီးမြင်လွယ်တယ်ဆရာဒီဝင်သုံးပါးနဲ့တင်တာဒီဥပဒ်ကိုသိနေလို့ဝင်သုံးပါးကိုသင်လိုက်တာဒီဥပဒေအရည်လည်းလုံးဒီရှုတော့ဒီလိုဆိုရတယ်အလုံးမြင်တွေ့တာဒီကုန်းကြီးကိုဥပဒေကလို့ကံမန်းကိုမသိဘူးပြောနေတာအဲ့တော့ကံမန်းမသိလို့ဒီဥပဒေဖျက်ရတော့မှလည်းမသိတော့အဲ့တော့ဒါကောင်းတာပြောတာမကောင်းတာဖြစ်လိမ့်မယ်ညတွေးပြီးဘုဒ္ဓအရှင်ကလာပါလေတော့ကောင်းတယ်ကောင်းတယ်ဟုတ်လားလို့ကြည့်လေဟုတ်ပြီငါဒါကြီးကိုဒီလိုဖြစ်နေဟုတ်ပြီငါဒီလိုရှင်းထုတ်လိုက်တော့မယ်ဆိုဆုံးဖြတ်လိုက်ဘုဘုသိပ္ပယဝင်လာပြန်ရောကိုယ်တိုင်ရောကောင်းတဲ့မစင်းသားတွေပါလို့ဆိုရရောက်တယ်ဖတ်တာအဲ့ဒီမှာကြည့်တယ်ဩငါတွေးတာမှမဟုတ်နဲ့ဥပဒံကတ်သွားလို့ရှိရင်ပေါ်လာတာပဲဆိုတော့ဒီဥပဒံကိုစအပြည့်မြင်တာဆရာတော်နောက်စတဲ့လားအဲ့တော့ဒီဥပဒံကိုဘာနဲ့ပဲပြောသတိနဲ့ပဲမြင်ရမယ်အဲ့တော့ဆရာခုနောက်လည်းပြောပြီဆရာတို့သတိနဲ့ဝင်နေထွက်လို့ဒီထောင်းရတာသတိလေးနဲ့ဝင်နေထွက်လို့ဝင်နေထွက်လို့ဘာတဲ့ဘာရှိနေသတိရရှိနေအဲ့ဒီကလည်းအားကောင်းလေဆရာတော့ကြာတွေးလေသွားတယ်အဲ့လိုအမျိုးဘုဒ္ဓဝင်လာလိုက်တယ်ချက်ချင်းဝင်ထွက်လို့ကြတယ်ငြိမ့်သွား။ဟောလုတ်တက်သွားပြီ။ဥပဒ္ဒံကိုဘာနဲ့ပဲလိုက်တာသတိနဲ့ပဲ။အဲ့လိုရမှာလို့
ဘတော့မှပရမသတိဘုရားမရဘူးလေထွက်လိမ့်မယ်ဘုကောလာပြောင်းဖတ်လိုက်လားမယုံနိုင်ဘူးဒီထဲကိုကျွန်တော်တို့ကဘယ်မယုံနိုင်ပါတော့ဘုရားဒီသတိကိုအားကောင်းအောင်ပယ်နိုင်အောင်ဒီကိုမလုပ်နိုင်သေးဘူးလုံလဲတော့ပယ်သွားတယ်ဒီကနေ့ကလေးစိပဲပါတာဝင်လေထွက်လိမ့်မယ်ညိမ့်သွားတော့အဲ့လိုလုံတော့လုံပြီလုံတစ်ခုလုံတာအဲ့တော့လုံမလုံနိုင်မယ်တဲ့တော့ကျွန်တော်ဘာမှလုံပြင်မှာပုံဘူးပြောတာပဲဖတ်တင်နေဦးမှာကိုပါဝါတစ်ခုအဲ့တော့ဒီထောင်ရမှာဖြစ်ပါတယ်အဲ့တော့လို့ဒီဝေသုံးပါးလေးတင်တာအဓိကဒီဥပဒ်ကံကိုဗာနဲ့ပြန်ရမှာသတိနဲ့ပြန်ရမယ်ဆိုတဲ့ concept လေးတူရအောင်သင်ပေးတာဖြစ်ပါတယ်เนาะဟုတ်ပါပြီအဲ့တော့စာမျက်နှာ33ပါပါဥပဒ်ကံနဲ့သတိစာမျက်နှာ33ဥပဒ်ကံနဲ့သတိဥပဒ်ကံကြောင့်ကံဖြစ်ပြီးသတိကြောင့်ဉာဏ်ဖြစ်ပါသည်ကံကြောင့်တဏှာလည်းပြီးဉာဏ်ကြောင့်တဏှာရပ်ပါသည်တို့ကြောင့်မြင်မှုကြားမှုနာမှုစားမှုကြည့်မှုတွေးမှုစသည်တို့ပေါ်ရင်ဆွေးနွေးမှုဥပါဒံကြောင့်အာယတနဝစီကံမနောကံတို့ဖြစ်ပေါ်နေသည်ကိုခန္ဓာဉာဏ်ရောက်သတိဖြင့်သိရှိရ၏ဥပါဒံကြောင့်ကံဖြစ်သည်ကိုအိုတိုင်းတွင်းပေါက်သိမြင်တတ်၏ဥပမာသမင်းစားလျင်ကိုကြက်ကြီးဟင်းကိုယူ၍စားပါသည်ကိုဥပါဒံကပ်ပြီးဟင်းဖြင့်စားကြပါသည်အများအဖြင့်သမင်းစားလျင်သမင်းကောင်းတယ်လို့ပြောတတ်ကြပါဟင်းကောင်းမကောင်းတာပြောကြပါသည်သမီးနဲ့ဟင်းစားတော့လေသမီးကိုဥပါဒံမကတ်တော့ကြောင့်စိတ်ထဲမှာမပေါ်ခြင်းဖြစ်ပြီးအင်းကိုသာဥပါဒံကတ်တော့ကြောင့်စိတ်ထဲမှာကောင်းမကောင်းစသည်လိုဖြစ်ပေါ်ခြင်းဖြစ်ပြီးတခါတည်းရန်အောင်းဒီတခြင်းတန်လေးကြားလေလိုက်ဆူတတ်ပါသည်ကြားဒီတခြင်းတန်ကိုဥပါဒံကတ်ပြီးနှုတ်ဖြင့်လိုက်ဆူရင်ဝစီကံမြောက်ခြင်းဖြစ်သည်ညမှာကိုရီးယားကားလေးဘောလုံးခွဲပြီးအိုက်တော့ပြိုင်ဝဲရင်ကြည့်ပြီးမနဲ့မှမပြောရမနည်းနိုင်အောင်ပြောချင်သည်ဒီမှာလဲဆွဲလမ်းမှုဥပဒံကပ်နေခြင်းဖြစ်သည်ဆွဲလျင်ကိမဆွဲလျင်ရင်စေးလိဆွဲကုန်းဆွဲအရက်ဆွဲစုံတော့အဆွဲပေါင်းစုံတို့သည်ဥပဒံဖြင့်ဆွဲနေခြင်းသာဖြစ်သည်ဥပဒံကြောင့်သာအချိန်ကျလျင်မလုပ်ရမနေနိုင်မပောက်ရမနေနိုင်မကြည့်ရမနေနိုင်မစားရမနေနိုင်မသွားရမနေနိုင်စသည်ဖြင့်စိတ်ထဲမှာပင်ပြီးဆွဲလမ်းနေခြင်းဖြစ်သည်ဥပဒံဟူသည်ကောင်းတာကိုလဲဆွဲတယ်လို့မကောင်းတာကိုလည်းဆွဲပါသည်ကောင်းတာကိုဆွဲပြီးအာထုပါကကုသကံဖြစ်၍မကောင်းတာကိုဆွဲပြီးအာထုပါကအကုသကံဖြစ်သည်လုံးတင်မလုံးတင်ဟုဉာဏ်ဖြင့်ရှင်းပြီးအဆွဲပြုတ်၍အာထုခြင်းမဟုတ်ပါဥပမာလမ်းလျှောက်သွားလျင်မြင်သည့်အရာတွေများပြီးဖြစ်သည်မြင်သည်များလိုစိတ်မှမဆွဲတော်လေမှသည့်ပန်းလေးကိုမြင်သောအခါမျက်စိထဲကမထွက်နိုင်အောင်ဆွဲလမ်းတတ်ပါသည်ထို့အခါဥပါဒံကပ်ပြီးနှုတ်ဖြင့်ပြောလျင်ဝစီကံလက်ဖြင့်ကုလျင်ကာယကံစိတ်ဖြင့်တွေးနေလျင်မနောကံတို့ဖြစ်ပါသည်။ကိုယ်လည်းမထားနှင့်လွတ်လည်းမထားနှင့်ပစ္စည်းတစ်ခုကိုကိုယ်လည်းမထားနှင့်လွတ်လည်းမထားနှင့်ဆိုလျင်ဘာလို့လဲမှမသိတော့ပါ။အမှန်ကထိယုံသာထိထားရပေမည်။ထို့အတူလမ်းလျှောက်သောအခါမြင်နာရီကိုသတိမပြုပေလွတ်ထားတတ်ပါသည်။မိမိကြိုက်သည့်အာယုံနှင့်တွေးလျင်လည်းစိတ်ထဲမှမလွတ်နိုင်အောင်ဆွဲလမ်းတတ်ပါသည်။အမှန်မှမြင်သည့်အရာတို့ကိုမြင်သည့်အတိုင်းဆွဲလမ်းမှုမဖြစ်အောင်မြင်တယ်မှဖြစ်သတိပြုရမှာဖြစ်ပါသည်လက်တည်တရားခံဥပါဒံဥပါဒံကြောင့်ကံဖြစ်ပုံကိုခန္ဓာဉာဏ်ရောက်သတိပြုနိုင်ရန်အလုံးအရေးကြီးလာပြီးဝိပဿနာအလုပ်အထုပ်မှာပေးရမည့်ဥပါဒံကိုအရင်တွေ့အောင်ရှာနိုင်ရမှာမည်ထို့ကြောင့်အကုတ်ကူစီရတော်ဘုရားကြီးသည်ကာယကံဝစီကံမနောကံပြုမဲ့ခြင်းဥပါဒံကိုသတိပြုလို့တုံတင်ဆုံးမခဲ့ပါသည်ကြိုက်ဆွဲမကြိုက်ဆွဲမသိဆွဲမမြင်ရမနေနိုင်အစားရမနေနိုင်စသည်ဖြင့်လောဘဖြင့်ဆွဲခြင်းသည်ကြိုက်ဆွဲဖြစ်၍မိမိမကြိုက်သည့်အပေါ်ပြန်စဉ်းစားတိုင်းလောဘဖြစ်နေခြင်းသည်မကြိုက်ဆွဲဖြစ်သည်မျက်စိကကြည်ရာမြင်တာကိုရေခုမြင်သည့်အတိုင်းအမှန်မသိခြင်းမောဟသည်မသိဆွဲဖြစ်ပါသည်ယုံနာသောအမှန်မမြင်နိုင်ပေပုဂ္ဂိုလ်တတ္တဝါကိုဆွဲလန်းနေသောမတိဆွေမောဟဘောရင်ချိန်တိုင်းဖြင့်ကြိုက်ပြင်လောဘဆွေမကြိုက်ရင်လောဘဆွေလို့ဖြစ်ကြပြီးထို့ကြောင့်မတိဆွေဥပါဒံနေရာတွင်ယုံနံကိုအောင်းလိနိုင်သောတတိဖြင့်အစာထုပိန်ရှားနိုင်မှာကကြိုက်ဆွေမကြိုက်ဆွေမတိဆွေတို့၏ချုပ်ငင်းရာနေတံကိုမျက်မှောက်ပြုနိုင်ပေမည်ဥပါဒံနှင့်တတိဥပါဒံကြောင့်ကံတတိကြောင့်ဉာဏ်ကံကြောင့်တန်တရာလေဉာဏ်ကြောင့်တန်တရာပေကံလည်းကောင်းပါစေ၊ဉာဏ်လည်းကောင်းပါစေ။ကံကောင်းအောင်စေတနာထားပါ၊ဉာဏ်ကောင်းအောင်တတိထားပါ။က
အဲ့ဒီကောင်းလို့ညီရတဲ့ဘုရားချမ်းသာရဲ့ညီရတဲ့ကောင်းလို့ပြီးရင်တာလည်းငင်းခန္ဓာလည်းငင်းတယ်ဒီကံကိုကြောက်ပါဘူးအာလူအများကြီးဖြစ်နေပြီနဲ့ဟလာကျွန်တော်တို့ဒီဥပဒံလေးကဟိုတကယ်တွေ့ဘွားတွေထဲမှာသူကသင်ရှားပါတယ်ဥပဒံလေးနောက်ကြလဲဟလာအပြည့်ပြည့်ဒီဥပဒံလေးနဲ့ပတ်သက်ပြီးတော့ဉာဏ်ထဲမှာပေါ်လွင်လာမှာပါဟလာစကယ်လို့ကဥပဒံဆိုတော့စာလိုတော့ကျွန်တော်ကဒီဗိုက်စာနေရဲ့မွေရာဟာကိုတွေ့လို့ရတယ်ဘလို့နဲ့ခဲတာတော့ပဲကျွန်တော်တို့ခုဥပဒံတဲ့ကျွန်တော်ကအစားအစာရည်နေတာဘောလုံးပွဲဆွဲတယ်ဒီတဲ့ဆွဲတယ်မတော့ရမနေနိုင်တော့ဒါလူတိုင်းပြည်တယ်အဲ့ဒါကြိုက်ဆွဲလို့ပါလားမကြိုက်ဆွဲကိုမကြိုက်တာလည်းမကြိုက်တာလည်းဆွဲတယ်ဒါပေမဲ့ဒါကြီးကမကြိုက်ဘူးလို့ခုစိတ်ကဆွဲတယ်မကြိုက်တယ်လည်းဆွဲတယ်ဥပမာကစားကိုလောကမှာလေဟိုလူတွေကဆွဲတယ်ဆိုတာဒီလိုအသက်ကြီးလိုက်ဖို့ဆိုတဲ့ဟိုကိုတစ်ခုခိုက်တာရဲ့အစမပြတ်တွေ့ရင်စိတ်ကလာရောရတာငါပြောတဲ့အတိုင်းမလုပ်ဘူးလူဆွဲတယ်ဆိုအဲ့ဒီကိစ္စလေးတချို့အသက်ကြီးရင်ဒီနေ့လုံးပြောလို့ကိုမဆုံးဘူးဒီအာယုတော့ထက်ထက်ယူနေတာထက်ထက်ဒီအာယုလေးကိုလေဟာခဏခဏထပ်ပြောနေပဲခဏခဏထပ်ပြောနေသဘောပေါက်ဘူးအသက်နည်းနည်းကြီးသွားပြီအဲ့တော့အသက်ကြီးရတဲ့နေရာလေးဆိုတော့အဲ့ဒီအာယုမျိုးဆိုတော့ပြောလို့မပြီးတော့ဘူးတပြေတောက်တောက်နဲ့ပြောကြတယ်ဆိုတော့အဲ့ဒါပဲအေးကြပြီးအသက်ကြီးနေပြီဟဲ့ခဏခဏထပ်ပြောနေဆိုတော့ဒီအာယုမလွတ်တော့ထက်ထက်ယူလာကတည်းကဒီကိစ္စတော့ကိုရှင်တော့လည်းဒီလိုပဲဆိုဟိုးရှင်တော့ဟာလာတော့ပြန်ဆွဲသေးတယ်ဒါကိုဥပဒံလို့မသိလို့မကြိုက်ဆွဲတာသူမကြိုက်ဆွဲတာเนาะမကြိုက်တာဟုတ်ပြီကြိုက်ဆွဲတော့သူပြောတယ်ဟုတ်ကိုကြိုက်တာဆွဲတာဆရာတန်လေးကိုပြောနေတာမတိဆွဲဆိုတာပြောနေတာမတိဆွဲလဲဆိုတာဆရာတို့အခုမြင်လိုက်တာနဲ့ရေးမြင်လိုက်တယ်ရေးတော့ကြီးတာမြင်တာကိုဆရာတို့ဘယ်လိုဖြစ်တာကြီးတာလို့မသိဘူးမသိဘဲနဲ့ရေးလို့ဒီတာကိုအဲ့ဒါဆွဲတယ်လို့ထင်မြင်လိုက်တဲ့နေရည်ဆိုတာမတိဆွဲဘောဟာဆွဲနေတာအကြောကမြင်လိုက်ရည်မြင်လိုက်ရည်ပဲဆိုတော့အဲ့ဟိုဆွဲနေတာ။အော်အရင်ကရည်လို့ဒီလေကိုစစ်တဲ့ဆွဲနေလို့လည်းမြင်ပါအောင်။အဲ့တော့မနိုင်တယ်လေဆိုဆရာကြီးကိုဆွဲတာကိုဆွဲတာတော့မှလေစကလုံးကတိတ်လိုအပ်တယ်။ရဲ့လို့ကြားလိုက်ရင်တော့ဆွဲတာလည်းတစ်ခါလေးဒါတော့တက်တယ်။အဲ့တော့ဆရာကြီးကပြောလိုက်တယ်။ဟိုယောက်ျားရဲ့ရည်ဆွဲတာဘောင်တော့ဒီဖွဲ့တွေအားလုံးကသူမိမတ်လေဆွဲတာပါလို့။အဲ့လိုအဲ့လိုဆရာလို့ပြောတယ်။ဆရာလည်းရည်ဆွဲလို့ဒါတောက်တော့အနက်တော့မခံဘူးလေ။ဘာလို့လဲယောက်ျားလေးကပဲတစ်ခေါက်ပိတ်ကပ်ပြီးလိုက်တာပဲ။ဆရာဆရာပြောချင်တာသူကဆွဲတယ်ဆိုရင်စိတ်ကဘယ်လိုလဲကြိုက်ဆွဲလို့ပဲခါလဲယူလိုက်တာ။ဟုတ်ဘူးလို့ပြော။ရည်မလဲဒီထောင်ပြန်မြင်ရတာရည်မြင်ရတာမဟုတ်ဘူး။ရောင်ကြီးမြင်ရတာ။ပြောချင်တာအဲ့မဲ့အဲ့ဒီရောင်မြင်လိုက်တဲ့စိတ်ကဘယ်လိုလဲရည်ဆိုတာကအဲ့ဒါမသိဆွဲလို့မြင်လိုက်တာအကြောင်းမြင်တာရှေ့စိတ်ရက်လို့ဒီကနောက်စိတ်ခုမြင်လိုက်တာနဲ့ရက်ရက်ဆိုတာကအဲ့ဒါပါမတိဆွဲပဲအဆွဲပဲအဲ့ဒါကျွန်တော်တို့ကဒီအဆွဲကိုဆရာကဒီလောဘနဲ့လည်းဆွဲနေတာပဲဒေါသနဲ့လည်းဆွဲတာပဲမောဟနဲ့လည်းအဆွဲရှိနေတယ်လောဘဒေါသဖြစ်တာမောဟဖြစ်တာကပန်းတယ်အခိုက်အခိုက်မှာဖြစ်တာဒါပေမဲ့လေကျွန်တော်တို့ကဟုတ်ဘူးကိုကြိုက်တာဆိုလို့ရှိရင်အဲ့အတန်ကြားလိုက်တဲ့ဟာလောဘကအနေနဲ့ဖြစ်တော့ဆွဲနေပြီးတိုင်းကိုကိုမကြိုက်တာဆိုလည်းမကြိုက်တဲ့ဒေါသပေါ်ပြီးချုပ်နေပြဿနာဖြစ်ဘူးကျွန်တော်တို့ကဆရာပြောတင်တာဒီဆွဲကိုလည်းပြောတယ်နည်းနည်းလေးနည်းနည်းနားထောင်ပြီးဆရာပြောလို့ဆိုလောဘဒေါသမောဟနဲ့ဒီဆွဲနေရမချိတ်ပြီးဆရာဒီခါလို့ချိတ်ပြငငယ်ကရှော့နေတဲ့ကစားခဲ့တယ်ရိုးစရာလည်းမသိပါဘူးရှော့နေကလေးပါစကားရမင်းလူကြီးရတယ်လို့သိတယ်။ရုံစရာကြီးအစောအုံနိုင်ရဲ့ရုံစရာကြီးတော့ तू ကဒီရှင်ကိုသူတညာအဲ့ရုံစရာကိုလွှမ်းပတ်လာတယ်တညာပတ်လာဒီရှင်ကိုသူကရုံစရာဆိုဘလောက်ပတ်လာတညာတညာပတ်လာတယ်နောက်ကြရှင်တွေးလိုက်တာနဲ့ तू ကဒီတညာထဲမှာဆွဲပါသွားသူရုံစရာလို့ဆွဲတော့ဒီတညာမှာဘလူကတ်တာဥပဒ်တယ်ဒီတညာနဲ့ဥပဒ်တယ်အားတွဲယောဇယဆိုတကယ်ယောဇယမဟုတ်ဘူးတညာယောဇယလို့ပတ်လိုက်တာအဲ့ဒါကြီးကိုဒီတွေ့ရင်းကယောဇယဆိုတာဘုရားဆွဲတာဥပဒ်နဲ့ဆွဲတယ်အဲ့တော့တို့က
တွင်းလို့ကငငယ်တဲ့ရေတော့စားမှာရှုပ်ကိုရောစရာလုံးမယူခဲ့ဘူးလူကြီးတွေကတော့ရပတ်တော့လေသူကရေစိမ့်မင်းချင်တာရေစိမ့်မင်းချင်တာသူကကလေးတွေကိုမလုပ်ရအဲ့ရောရောစရာကြီးဟိုဟိုကျသူကတို့၆ခါနဲ့သူကလုခဲ့ရတယ်တို့ချင်းပြေခဲ့တာဟိုဟင်းဟူချတယ်ပချိုင်ရကိုလည်းပြူမယ်အဲဟိုဖိုးကြီးကလည်းအရေးကိုမတင်ရဘူးအမအကတော်ဖြစ်လို့ဟိုဘုကရေကြီးတဲ့တယ်ဟာတို့ကဒီရေကြီးကိုဇင်းဟိုငယ်ချင်းမကြောက်နေရလေအဲ့လိုနေကျွန်တော်တို့ဖြတ်တန်းခဲ့တာဒီချင်းကမဟုတ်ခဲ့ဘူးအမပြန်စဉ်းစားကြည့်ဘုရားလည်းလို့စဉ်းစားပါဦးပြုတ်ပြီးသင်ဟုတ်တယ်အဲ့လိုလည်းသင်ခဲ့ကြတာလို့ tradition တွေကဆိုတော့ဂျိုးတရားဆိုတော့တင်ညာမှတ်ပြီးဩဒီကောမှတ်တဲ့အပြင်ဒီကောလာဥပဒေပါသွားပြီအဲ့လိုတွေဖြစ်သွားပြီအဲ့တော့တို့ရှုပ်ဆိုရင်ဟိုဂျိုးတရားလို့ဖြစ်သွားပြီအဲ့တော့ခုသူညီတို့အကြောင်းကြောင့်ရှုပ်ပေးကြည့်လိုက်ပါလားစိတ်ကဂျိုးတရားလို့ပြောတာကိလေသာဖြစ်သွားပြီအမှန်ဒီကဘယ်ထက်မှပါသွားတင်ညာထက်မှခဲပါသွားတာအဲ့တော့ကျွန်းနေပြင်းတယ်ဂျွန်စရာလေးလိုလေရေတော့ဆေးတာပဲသူကဘာနဲ့ဆေးတာဂျွန်စရာဆိုရကိလေသာနဲ့ဆေးရတယ်သူ့ဆရာတို့သိသွားပြီရှုပ်အောင်ဂျွန်စရာမဟုတ်ဘူးရှုပ်ဆိုရလဲမြေကြီးတတိလေးပါပဲဒီဘက်ကရေပဲရေရလဲဂျွန်စရာမဟုတ်ဘူးအဲ့နှစ်ခုပေါင်းလိုက်တာတဘာဝပဲရှုပ်ဖြစ်သွားတယ်ရှုပ်ဟာသူ့သဘောသူ့ဆောင်ပြောင်းအောင်အဲညုံညုံမဲမဲညင်ကျက်လက်ပြရင်ပြမယ်အီးလေးဖြစ်ဖြစ်ဖြစ်မယ်အဲ့ဒါကရှုပ်ရဲ့တဘာဝပဲဒါယူစရာမဟုတ်ဘူးသိတော့ရှုပ်ပြီကျောင်းရမဘူးလို့တည်တယ်ဘာမှမဖြစ်ဘူး။ဒါပေမဲ့လောကမသိလို့ရေပဲစနေတာ။ဘာပဲနေတာကိလေသာပဲနေတာ။အဲ့ဒါပါလို့စာလို့ပြောလို့အဝိဇ္ဇာပဲလို့တဏှာချုပ်ဒါပဲ။ဘယ်လိုလဲ။အဝိဇ္ဇာပဲအမှန်မြင်သွားလေ။အမှန်မြင်တော့ကျောင်းစရာလို့မယူတော့ဘူး။အဲ့တော့အဲ့ဒါကိုလည်းဘုရားမတော်တညာမှတ်သွားတာ။ဒါပေမဲ့အဲ့ဒီတညာမှာဖြစ်တော့အမှန်တည်တဲ့သတိဓမ္မဒိဋ္ဌိဥဆောင်သွားပြီ။ဒီခန္ဓာ၅ပါးတညာ။အဲ့တော့တညာသူချုပ်ပြီနဲ့ကျောင်းစရာလို့ပြေးသေးလား။ပြီးတော့ဥပဒေအစွဲလည်းပြုတ်သွားတယ်။တတိယဥပဒေအစွဲလည်းပြုတ်သွားတယ်။ဒါမို့ရင်ဒီတညာကြီးရဲ့မှာဥပဒေညာဆွဲတာရှင်သွားရုံတရားရှင်သွားယူနေတဲ့တော့အစွဲကခါလိုက်ပါနေပါဇာလို့။အဲတော့ဒီတညာဒုက္ခပြင်ဖို့ဒီအစွဲကဒုက္ခပြင်တာ။အဲတော့တတိလဲရှိရောဒီတညာအမှန်လဲတော့ဖတ်မိသွားရော။ဒီလေဥပဒေမပြုတ်သွားလေ။ပြုတ်သွားပဲရုံစရာလို့တို့အမှတ်တော့။အဲတော့ရှင်ပြီလဲမယုံတော့ဘူး။မယုံတော့ပါဘူးဒီလေတာငိမ့်။ဒါပေမဲ့လောကလူရာရေစင်းတဲ့လို့ဈေးလိုက်တာ။အနည်းကကိလေသာဟုတ်ကဲ့ရှုပ်ကိုယုံစရာလို့ယူပြောလေရေစေးတာပါပဲဒါပေမဲ့ယုံစရာဆိုရက်သူဘာဖြစ်နေကိလေသာဖြစ်နေကြားပဲပေါ့တရားတရားနဲ့တရားမသိဘူးအဲ့ဒါကိုစာလို့ပြောတော့အဝိဇ္ဇာပဲလိုက်လို့တဏှာချုပ်သွားတာပြီးတော့အဝိဇ္ဇာပဲတဏှာချုပ်ပဲရောက်လဲနိဗ္ဗာန်ရောက်လဲစာဖြစ်တဏှာချုပ်ရနိဗ္ဗာန်ရှုပ်ရေစေးတာပဲနိဗ္ဗာန်နဲ့ဈေးမှာလားကိလေသာနဲ့ဈေးမှာလားဒါပဲလေအဲ့လိုဒီနာနိဗ္ဗာန်ဆိုရက်တော့တမျိုးဖြစ်နေတာအားကြီးကြီးကျယ်နေတယ်ဒီလိုတိုင်းကတော့နိဗ္ဗာန်ပဲ။ဒါတော့သတိပဋ္ဌာန်တာတကြောင်းလဲတော့သတိရှိတော့အမှန်တိုင်းမြင်သွားတော့ကိလေသာငြိမ်းသွားတယ်။ဒါပဲဒီကြာပြုတ်နေတာ။အဲဥပါဒနဲ့သတိပဲ။ဒါပဲ။ဒါပဲ။အဲ့တော့ဘုရားဆရာမြင်နေဆွဲလက်နဲ့အထုတင်တဲ့ဒီဆွဲတဲ့သဘောဥပါဒံသဘောကိုသိကြတဲ့နဲ့လက်တွေ့တဲ့ဒီဥပါဒံကဘာနဲ့ပေါင်းတယ်ဆိုသိညာနဲ့ပေါင်းတယ်။ဒီသိညာကိုလည်းဆရာဆရာတယ်။တရားရဲ့သိညာနဲ့မှာဒီသိညာလို့ကတော့သိနေတယ်အဲ့ဒါလောကမှာဒီစင်ညာတွေပဲပေါ်သွားနေတာ။ဒါကဒုက္ခနဲ့နေပြောနေတဲ့ဒုက္ခဉာဏ်အစင်ညာတွေတကယ်ဒီကလုံးတာ။စင်ညာနဲ့စေတာတွေလုံးလုံး။အဲ့မဲ့ဒုက္ခဉာဏ်တွေမှာအဲ့လိုလေမပေါ်ခဲ့ဘူး။ဒီရည်။တကယ်ပေါ်တယ်မှာ။ဒါကြောင့်မလို့တရားလုပ်တယ်ဆိုတော့ဘောတဘာဝလေးရဲ့ဆရာလက်တွေ့ဒီနဲ့အဲ့လိုသင်ချာသိစေခြင်းတာ။အဲ့တော့ဒီစုဘမြင်နေဆွဲလန်းနဲ့အတူတည်းကြားနေဆွဲလန်းနဲ့အတူတည်းဒီကဒီဆွဲလန်းမှုသဘောကိုဉာဏ်နဲ့မှပေါ်လေးစေခြင်းတာ။ဆရာအဲ့တော့ဒီဆွဲလန်းမှုဥပါဒံသဘောပေါ်လိုက်ဒီဆွဲလန်းမှုဥပါဒံဘာနဲ့ပေါင်းတယ်လဲ။တဏှာနဲ့ပေါင်းတယ်။တဏှာနဲ့ပေါင်းတယ်။အဲ့တော့တို့ကဟိုတစ်ခုတစ်ခုလေဟိုဘဲကင်းလို့ကြားလိုက်လို့ရှိရင်ဟာစိတ်ကဟာဟိုလောဘကလာနေကိလေသာဘုရားခတ်တဲ့တဏှာပါလေ။အာကြိုက်တယ်ဆိုတာကောင်းတယ်ဆိုတာဒီခါလဲပါသွားပြီကိလေသာပါသွားမှတော့မသိလိုက်ပြောကြည့်နော်ဒီတင်ညာမှာကိလေသာနဲ့အားတွဲဒီတင်ညာကဥပါဒနဲ့ဆွဲလို့မကြိုက်ရင်လည်းတင်ညာမကြိုက်ဘူးဆိုတာဖြစ်ပြီးသားပဲဒါကြောင့်မလို့ဇာဒီဥပါဒနဲ့တင်ညာလေးကိုဒီဝသုံးပါရှုတော့မှနေပြီးတော့ဒါလေးလည်းရှုတော့မှပြုတ်နေလို့ဇာလက်ဆောင်ပေးတာပါစေနာဟုတ်ကြငါစေနာလို့တဏှာကိုလည်းငါတဏှာငါပတ်တိုင်းလို့လေဒါပေမဲ့အဲ့ဒီတဏှာမှာပူပူရောထူးခြားတဲ့ဆိုတာဒီဥပါဒဏ်နဲ့လောပေါင်းတယ်ရှင်ဆိုရွန်တရားမစင်လို့ကြံနေပါဖြစ်တယ်အဲ့ဒါတဏှာပေးဒါပဲ
ဘာလို့ယောဇရာလို့ပြောတာယောဇရာလို့တော့သင်ခဲ့တာကိုစားတာယောဇရာလေးစားတာဟုတ်ပါမှန်ခမင်းနေစားအဲ့ဒါဘိုက်ကဲသွားတာအမေရိကန်အဲ့ဒါတော့ထုတ်ပါလေဒီကိုပဲပြလာအဲ့ယောဇရာစတော့မဟုတ်ဘူးလေဒီလိုယောဇရာဟုတ်တာစားမှယောဇရာစားတယ်ဒီလိုစားတာကဟုတ်တာစားရင်ဟုတ်တာပဲဆိုလို့ဒီအဲ့ဒါယောဇရာလားဒါပေမဲ့ဆရာကဒီအရာမသိတော်လို့မတိုင်းတဲ့ဘူးဒီလိုဒီလိုသွားပါလေဘာကောပြောရောဇရာကြီးမလို့ဒါဖြစ်နေဆရာပြောတယ်နော်ဒါပဲဒီသူကမသိတော့လို့မဟုတ်ယွန်စရာလို့ဖြစ်နေလို့တေချာစင်းနဲ့ဒါယွန်စရာလားလို့အဲ့တော့ဒီလိုပိုင်ထဲမှာယွန်စရာရှိတယ်ပေါ့အဲ့ဒီယွန်စရာလည်းမဖြစ်ဘူးတမန်ပိုင်လေးပြဖို့တော့နေသေးတယ်အဲ့ဒီတော့ဒုရဟာကြောင့်တေချာမစင်းလို့ကြောင်းမြန်နေပြီကောတော့ဒီပြောချင်တာကလောကမှာကအဲ့တော့တေချာစင်းသားပါလားယွန်စရာဆိုတော့ကကိလေသာသဘောမျိုးဖြစ်နေတော့မသိတော်လို့လို့မလုပ်ရဒါမသိတော်လို့မကြိုက်တာတဲလို့အเจ้าတက်ကပြင်းနေရေးစေးတဲ့ရှိရဆိုတာဘာတော့ဟောတိုင်းကိုယုံစရာကြီးယုံစရာကြီးဆိုတာကစိတ်ထဲမှာတရားကဒါပဲကြီးဆရာပြောခဲ့တာယုံစရာဆိုတာကဘာမှတလားတရားတရားဒီတရားကိုတို့ကအဲ့လိုတော့မသွားဘူးယုံစရာလို့ပြီးတယ်ဘာလို့ပြီးတာတရားတရားပြီးတကယ်ဟုတ်ချင်ပါဘူးယုံစရာတရားပြီးနေတယ်လေနာကဲရှုံးနေတဲ့ခုတည်းကြာသွားပြီလေဒီကရှုံးတော့ယုံစရာကြီးဆိုတော့တက်ရမှာဟောပြဿနာဝဲရလင်းတာယုံစရာတော့မဟုတ်ရင်နိုင်တဲ့ရှိရတဲ့ရှုံးတဲ့ရှိရတဲ့ပြည့်ရေးစေးစားရှိရစိတ်အဲ့ဘလို့နိုင်လို့တင့်တော့မလဲဆိုလက်ဝဆက်ရှိရလဲဝဲလိုက်ပေါ့ပြီးပြီလေဘာမှစိတ်ထဲမှာယုံစရာလို့ပဲစိတ်ထဲမှာယုံစရာလို့ပေါ်ရတဲ့ယုံစရာမဟုတ်ဘူးလို့ပြောရကောင်းတယ်ယုံစရာမဟုတ်ဘူးကောင်းပါလေဒီလေမပေါ်ပြရလဲမနေနိုင်ဖြစ်နေရလေရအာဒါကြီးလေယုံစရာကြီးဆိုရင်လေစိတ်ကတိနေပြန်ဆိုတော့ကျွန်တော်တို့က crisis ပဲတကယ်တမ်းကကျွန်တော်တို့ထပ်မှာဖြစ်နေတာ conflict တွေပဲတကယ်ပြောရရင် conflict ဆိုတာပဲအဲ့မဲ့ conflict ထဲမှာအဲ့လို conflict ဖြစ်နေမှလည်းမသိဘူးအဲ့ conflict ကိုဘယ်လိုရှင်းထုတ်ရမှလည်းမသိဘူးဒါပဲဆရာပြောခဲ့တာတရားလုပ်တယ်ဆိုရင်ဒီလိုဉာဏ်ဖြစ်ဖို့လုပ်ရတယ်ဒီလိုစဉ်းစားတတ်တယ်အခုကဤတာယုံဤတာဒါနဲ့မပြီးတော့ဘူးဘယ်အပြင်ရောက်လေယုံစရာကြီးဖြစ်နေပြန်ရောဟာအဲ့လိုနေဖြစ်နေတော့ကျွန်တော်ကဟုတ်သေးဘူးလေကျွန်တော်ဘာမှမပြောင်းနိုင်တဲ့တရားလုပ်ပြီးတော့ဒီလိုဉာဏ်နဲ့မဖြစ်ဘူးဒီလိုသိနေနေဒီလိုလုံးဝပဲလို့စဉ်းစားဘူးအဲ့တော့ဒီလိုစဉ်းစားလို့ရှိရင်ပြီးတော့ကိုယ်ကြီးကလည်းမှကျွန်တော်စိတ်ကအဲ့မှာဒီကိလေသာညင်တာတရားရဲ့သဘောသဘာဝဒီလိုနားလည်ရအောင်အဲ့တော့ကိုယ်လုံးနေတာတွေကလက်တွေ့ကြကြသိရမှာဖြစ်ပါတယ်နော်အဲ့တော့ဥပဒံလို့သိရင်ဥပဒံနဲ့အမှန်တရားသာမန်သတိနဲ့ပြောရမှာပေါ့နော်အဲ့ကြောင့်လို့ခုဒီအဝလီမှာဒီညနေဆွဲလက်နဲ့အတုတွေဆိုဝိသမအတိအရင်ကျောင်းကြောင့်ဒီဆွဲလက်နဲ့ဥပဒဏ်နေရာမှာတတိနဲ့စားလို့ပဲချနိုင်တဲ့ပုံပုံများဖြစ်ပါသေးလို့ဆုတောင်းနေတဲ့ဒီကုန်းဖြစ်ပါတယ်။အာမင်ပါဘုရား။ဒီအောင်မြတ်ဟောကြားပြီးပါတော့ဒီသုတ်တိမတ္တမယံသတ္တနာဝေဥဆောင်လိုက်ကဆရာသံဃာ့ဆုညာအထူးမြင့်ကြီးဖြစ်ရှိပါတယ်ခန္ဓာကိုယ်ဥဒ္ဒတာနဲ့